နော်ဘာသာရောင်းနေတော့964ခုပေါ်တာလက်ကြည့်1300 60 1382ခုဘိုးရဲနာပြေကျော်73ရက်ခင်းနေ2020ခု match လာ7ရက်နေ့ပေါ့ဒီမှာတော့အဲ့မှာဒီရက်ရှိ10ရက်နေ့32ချိန်မြောက်ဝိပဿနာလုံးပြီးတရားဟောကြားလာတာ32ချိန်မြောက်တိုင်လာပြီ။ညဦးဇင်းတို့ဝိပဿနာလုံးပြီးတရားဆိုဒီနေ့အညီမိမိတို့ကငရောဇင်းရဲ့ဒုက္ခလို့ခေါ်တယ်။ဇင်းရဲ့ဒုက္ခတွေမှာလွတ်မြောက်ရအတွက်ဟောကြားနာကြားကြရဖြစ်တယ်။ဒါကြောင့်အစဉ်ရဒုက္ခမှာလွံ့မြောက်နိုင်ရန်တွေနိုင်စဉ်တစ်ခုအနေနဲ့ဦးဇင်းပိုင်ပိုင်နိုင်နိုင်ရွေးချယ်တတ်သည့်နားလေပုံလန်းစဉ်အတိုင်းလျှောက်လန်းကြရဖြစ်တယ်။ဒါလန်းစဉ်တစ်ခုဦးဇင်းတို့ဒါပြောနေကြမှာဒီတရားပွဲမှာတော့အဓိကအခြေခံအပြည့်ဝိတ္တရီ9ပါးဆိုတဲ့ကျင့်စဉ်ပေါ့ဝိတ္တရီ9ပါးဆိုတဲ့ကျင့်စဉ်ကိုပဲဒါဥတည်ပြီးတော့လောကောင်းများကလည်းဒီလူတော်ကောင်းတရားအနေနဲ့သန္တာကိုဆင်းရဲဒုက္ခမှာလွတ်မြောက်ခြင်းနဲ့ဆိုဒီကျင့်စဉ်ခုနှစ်ပါးကိုအစဉ်အတိုင်းကျင့်ရမယ်လို့ဒီလိုမျိုးဒီနေ့ကနေပြီးတော့ဆွေဆွေမြင်းမြင်းနဲ့မှတ်သားထားကြရအောင်ဖြစ်ကောင်းမြတ်တော်ဝိတ္တရိခုနှစ်ပါးနံပါတ်၄ဖြစ်တဲ့တိလဝိတ္တုတ္တိဘာယကံကိုဈေးကံလေးကိုဆင်ကြအောင်စောင့်သိခြင်းအမိရဲ့ကြတော့စေတဝိတ္တိဒီဝရအညီကြီးတွေကိစ္စချင်းဖြစ်စေတဤစင်ကြခြင်းဒီဘက်မှာကျွန်တို့ဥပ္ပဇာရတမာတိနဲ့တကွာတမာဘက်၈ပါးယတိတိုင်အောင်ပေါ့အကျုံးဝင်နေတမထကမ္မထန်ဒီတမထကမ္မထန်တွေကိုအားထုတ်လို့ဥပ္ပဇာရတမာတိတော်၎င်းတမာဘက်၈ပါးတဲ့ကတဘာဘတော်၎င်း၈ပါးလုံးတော်၎င်းသာရခဲ့ပြီဆိုတာစေတဝိတ္တိဖြစ်ပြီအဲလိုစေတဝိတ္တိဖြစ်တဲ့သူတော်ကောင်းတယောက်ကတဆင့်တက်ပြီးတော့ဒိဋ္ဌိဝိတ္တိဒါကတော့ပညာစခန်းကိုရောက်ပြီပေါ့သီလသမာဓိပညာမှာပညာစခန်းကိုစပြီးတော့တက်လှမ်းတယ်တက်လှမ်းတော့ဒိဋ္ဌိဝိတ္တိဘက်မှာယုတ်တည်နန်းနေနိုင်ဉာဏ်မြင့်စင်ကြင်ခြင်းဆိုတဲ့ဒါနာမရူပပရိစ္ဆေဒဉာဏ်သားပြီးတဲ့အခါကျတဆင့်တက်ပြီးတော့သူယုတ်တည်နန်းတွေကိုသိပြီဆိုတဲ့အခါသူမိမိတင်ကြည့်ထားတဲ့တဏှာဖြင့်မိမိကိုယ်ပိုင်ညာနဲ့ထိုးထင်းသိမြင်ထားတဲ့ယုတ်တရားနံတရားတွေကိုဖြစ်ပေါ်စေတတ်တဲ့အကြောင်းတရားကိုတင်ကြည့်ခြင်းဆိုတဲ့ပြည့်စုံပရိက္ခဉာဏ်အဲဒီဘက်မှာတော့ဒါပြည့်စုံပရိက္ခဉာဏ်ရတဲ့သူတော်ကောင်းတရားကခန္ဓာကံနဲ့ကံရဲ့အကျိုးအပေါ်မှာယုံမှမှုတွေမရှိတော့ယုံမှမှုတွေကိုလွန်မြောက်သွားဒါကိုတော့ကင်္ကာဝုဒနာဝိတ္တိဝိတ္တိအပြင်ကြည်ရင်ဒါ၄ခုမြောက်ဧကင်္ဂဝိတ္တနာဝိတ္တိကိုရပြီတဲ့သူတော်ကောင်းတယောက်ဒီအစဉ်တက်ပြီးဝိပဿနာကိုစပြီးတော့ဒီမှာအာတိအဲတော့ဒီဘိုင်းမှာစောစောကပြောတဲ့ဒိဋ္ဌိဝိတ္တိအပိုင်းရမိမိတမ္မာဒိဋ္ဌိဉာဏ်ပညာဖြင့်တွင်းပေါက်သိမြင်ထားတဲ့ယုတ်တရားနန္တရားကင်္ဂဝိတ္တနာဝိတ္တိအရာမိမိရဲ့တမ္မာဒိဋ္ဌိဉာဏ်ပညာဖြင့်တွင်းပေါက်သိမြင်ထားတဲ့အကြောင်းတရားအကျိုးတရားတို့ယုတ်တရားနန္တရားအကြောင်းတရားအကျိုးတရားတို့ဒီသင်္ခါရတရားတွေဖြစ်တယ်တို့တို့ကြောင့်ထိုသင်္ခါရတရားတွေကလက္ခဏာကြီးသုံးတန်ကိုတင်ပြီးတော့သက္ကမကညာတတနာဝိတ္တုတိဘိုင်းမှာဓမ္မတနာဉာဏ်ကဆလို့တို့ယုံဏဓမ္မသင်္ခါရတွေနဲ့တကွာအကြောင်းတရားအကျိုးတရားလို့ခေါ်တဲ့ယုံဏဓမ္မယုံဏတရားတို့နဲ့အကြောင်းတရားအကျိုးတရားတို့ခေါ်တဲ့သင်္ခါရဓမ္မသင်္ခါရတရားတွေကြီးခဏမစဲတဲတဲဖြစ်ဖြစ်နေတာကိုကြည့်ပြီးတော့အနေစာမမြဲဘူးဖြစ်ချင်းပြချင်းတန်ကျက်ဖြစ်နေစက်နေတဲ့အကျွတ်ကြောင့်ဒါဆင်းရဲတွေဒုက္ခဒီကဲခိုင်မာနေတရာဖြင့်တိရမနေဘူးအစိုးမရဘူးဆိုရဲအနတ္တာဆိုလိုလက္ခဏာကြီးသုံးတယ်တင်ပြီးတော့ဝိပဿနာစပြီးတော့ယူပါသုံးတယ်အဲဒီသမထဉာဏ်ကနေဥရိယပြဉာဏ်အနုပိုင်းတိရောက်လာပြီဆိုတာသတော်ကောင်းတယောက်စီမကမကဉာဏတတနာဝိတ္တိဒါခိုင်မာမကဉာဏတတနာဝိတ္တိနဲ့ပြည့်စုံပြီမဟုတ်ဒီမဟုတ်ဒီနဲ့ဉာဏ်မြင်သင်ကြပြီဟောဒါဆိုတစင့်တက်ပြီးသူဝိပဿနာဉာဏ်တွေကိုအားခဲ့ပြီးတော့အားထုတ်လိုက်လို့ဥရိယဗျာညာအရင်မိုင်းကနေပြီးတော့ဟုတ်အနုလောမညံတိုင်အောင်သောညံနေပေါ့ဥရိယဗျာညာအရင်မိုင်းပြီးတဲ့ကဘင်္ဂညာ
အပြည့်တည်းတည်းပဲမြင်မယ်ဘယညာအပြည့်တည်းပဲဘယညာမှာကြောက်လာမယ်နောက်ပြီးတော့အာဒီနဝညာမှာအပြည့်တည်းရဲ့မြင်လာမယ်ပြီးတော့နေပိတာညာမှာညင်းငွေဒီညာမှာပေါ့ကြောက်တယ်ဆိုတဲ့ဘယညာသင်္ခါရတရားတွေကိုဘင်္ဂညာပိုင်းမှာအပြည့်တည်းတည်းပဲတောက်လျှောက်ရှုနေတဲ့ကဘယညာပိုင်းမှာတံဝင်ကနဲ့ထိတ်လန့်လာတံဝင်ကနဲ့ထိတ်လန့်လာတယ်ကြောက်ရွံ့လာတယ်ပေါ့ဒီသင်္ခါရတွေကိုကြည်အဲ့တော့အဲ့မှာသင်္ခါရတွေကိုတည်ပြီးကြောက်ရွံ့လာတယ်ဆိုတဲ့ဒီဘယဉာဏ်မှန်ရောက်တဲ့သူတော်ကောင်းတယောက်ပါဒီသင်္ခါရတရားတွေကိုကြောက်ရွံ့ရင်မလုပ်ရတော့အဲ့ကြောက်ချင်းကိုပယ်ဖို့အတွက်သူ့ကိုပဲပြန်ပြီးတော့အာယုံပြုရပြန်ပြီးရင်ဆိုင်ရတယ်ဒီသင်္ခါရတွေကြောက်တော့ကြောက်တာပဲကြောက်လို့ပြန်ပြီးတော့ရင်ဆိုင်ရတာကြောက်တယ်သင်္ခါရတရားတွေကတခါတည်းဘင်္ဂဉာဏ်မှန်မှာတတဲတဲနဲ့ပြည့်နေတယ်အပြည့်တတဲပဲရှိရှိသွားတဲ့အတွက်ကြောင့်သူ့အပေါ်မှာစိုးရိမ်ထိတ်လန့်လာဒီသင်္ခါရတရားတွေနဲ့တိစောက်ထားတဲ့ဒီမိမိတို့ကဘဝဆိုရင်လာတဲ့အခါကျတော့ဒီကြောက်ရွံ့လာတဲ့ဆိုတဲ့တတိတံဝေကနဲ့ရှင်နဲ့ပေါ့ထိလန့်မှုဖြစ်လာတဲ့ထိလန့်လို့ဗမာလိုပြောရင်တော့စိုးရိမ်လို့ကြောက်လို့ပေါ့ကြောက်လို့ဆိုပြီးဒီပြတ်သွားလို့မရပြတ်သွားလို့ရှိရင်ဒီကြောက်ချင်းဆိုတဲ့တရားကလည်းမလွတ်မြောက်နိုင်ဘူးမိမိကြောက်နေတဲ့ဒီသင်္ခါရတရားတွေကလည်းမလွတ်မြောက်ဘူးဒါကြောင့်မလို့မိမိကြောက်နေတဲ့ဒီသင်္ခါရတရားတွေကိုဘယ်ညာမိုင်းမှာကြောက်တယ်ပေါ့တော့ထိလန့်မှုကြောက်လန့်မှုကျစ်လာတယ်ကြောက်တဲ့အတွက်ကြောင့်သူတို့ကိုအရင်ဆိုင်ရသူတို့ကိုပြန်ပြီးတော့စဉ်းအဲ့လိုပြန်ပြီးစဉ်းကျင်တဲ့အခါကျမှဘာဖြစ်လာတော့ဆိုတော့ဝိပဿနာဉာဏ်ဤအကောင်းလာတဲ့အခါအာရိနဝအပြစ်ကိုမြင်လာမယ်နိဗ္ဗိတာငြိမ်ွေလာမယ်ဘုဇိတုကမြတာဒုသင်္ခါရတရားတွေကလွတ်မြောက်ခြင်းလာမယ်ဟောလွတ်မြောက်ခြင်းလာတဲ့အခါခုနပြောတဲ့ပဋိသင်္ခါဉာဏ်တစ်ဖန်ပြန်ပြီးတော့သူတို့ကိုပဲဒီသင်္ခါရဓမ္မတွေကိုပဲပြန်ပြီးတော့ဒါစင်ရင်သုံးသက်လက္ခဏာကြီးတင်ပြီးတော့စင်ရင်သုံးသက်နေရတာပဲအဲဒီကနေတစင်တဲ့ပြီးသင်္ခါရုပ္ပကဉာဏ်ပြီးတော့အနုလောမဉာဏ်တိုင်အောင်ဒါအစဉ်အစဉ်ဝိပဿနာဉာဏ်တွေကရင့်ကျက်သွားမှာဖြစ်တယ်။အဲလိုဝိပဿနာနေအစဉ်အစဉ်ရင့်ကျက်သွားတဲ့ဒီအထက်ပိုင်းဝိပဿနာဉာဏ်တွေကိုတော့ဒါပဋိပဒာဉာဏတတနာဝိတုဒ္ဓိတို့လို့ခေါ်ခြင်းခြင်းနိုင်ဉာဏ်မြင်အစဉ်ကျဲခြင်း။ဟောတရားရပြီဆိုရင်တော့ဒီအနုလောမဉာဏ်တန်အောင်ဝိပဿနာတွေကရင့်ကျက်သွားရင်တော့ဘကဂေါတရဉာဏ်ပြီးတဲ့ကမဉာဏ်ပုံဉာဏ်ကိုစိုက်မှာဖြစ်တယ်။မဉာဏ်ပုံဉာဏ်ကိုစိုက်ပြီဆိုတဲ့သူတော်ကောင်းတယောက်အနေနဲ့ကတော့ဓမ္မတိတိဉာဏ်ပညာဖြင့်ဒါကိုယ်တိုင်မျက်မှောက်ခွင့်ပြုတည်မြဲဒီစဉ်ကိုယ်တော်ဉာဏ်နိဗ္ဗာန်ကြောင့်ရရှိကြဖြစ်တယ်ဒါကြောင့်ကိုယ်တော်မိမိတို့ကတတ်မှတ်ပြီးအောင်လမ်းကြရအောင်ဖြစ်တယ်ဒီလိုအားလုံးတဲ့အစဉ်တိုင်းကျင့်ရမယ်လို့နားလည်သဘောပေါက်ပြီးတဲ့တကယ်လက်တွေပိုင်းရောက်လာတဲ့အခါကျတော့နံပါတ်၄ဖြစ်တဲ့ဒီတိရဝိတ္တိကအစားပြီးတော့ဒါကျင့်ကြရအောင်ဖြစ်တယ်။ဒါတိရဝိတ္တိကအစားပြီးတော့တိရဝိတ္တိဘိုင်းမှာအတူတကားကြီးတွေကမကြီးတွေတို့လည်း၅ပါးတိနာ၊၇နိုင်၈ပါးတိနာ၊၉ပါးတိနာ၊၁၀ပါးတိနာပေါ့။ဒါရဟန်းတော်များတို့လည်းတိရကြီး၄ပါးလုံးကျုံအောင်ဒါစောင့်ထိန်နိုင်လို့ရှိရင်တိရဝိတ္တိဖြစ်ပြီးတိလာတရားတွေစင်ကြယ်ပြီမဲ့လို့တိလာတရားတွေစင်ကြယ်ပြီဆိုတဆင့်တက်ပြီခုနပြောတဲ့နံပါတ်1စေတဝိတ္တိဘိုင်းကိုကူးရအဲအဲစေတဝိတ္တိဘိုင်းမှာတော့ဒါတမထကမ္မဌာန်းတနည်းအားဖြင့်သိက္ခာ3ရပ်လို့ခေါ်လဲတိလာတမာရီပညာမှာဒါတမာရီဘိုင်းလို့တို့ပြောလို့ရအဲဘိုင်းမှာတော့ဒါတမထကမ္မဌာန်းတွေကိုမိမိတို့ကအားထုတ်ကြရအောင်ဖြစ်အဲဘိုင်းမှာလဲဘုရင်တို့ဒါဟောခဲ့ပြောခဲ့ပြီးပြီမိမိကျန်နေတဲ့ကမ္မဌာန်းကစပြီးကမ္မဌာန်းလေးတွေကိုအားထုတ်လို့ရကိုယ်တို့ဒီမှာတော့အာနာပါနာကနေစပြီးရှုခွက်ကလေးပြောလာတာသမထကမ္မဋ္ဌာန်းနေစုံတလောက်ဖြစ်သွားပြီအဲ့တော့ဒီသမထကမ္မဋ္ဌာန်းထဲမှာကျုံးဝင်တဲ့ဓကမ္မဋ္ဌာန်းကိုယခုတားဦးဇင်းတို့ဟောကြားစေဖြစ်တာပေါ့အဲ့တော့ဒီဓကမ္မဋ္ဌာန်းဒီစေတဝိတုဒ္ဓိဘိုင်းအတွက်တော့ဒါဥပ္ပဆရာသမာဓိအတိဒါသမာဓိကိုဖြစ်စေသူ့ကိုအခြေခံပြီးတော့ခုနဒိဋ္ဌိဝိတုဒ္ဓိကိုကူးမယ်ဆိုရင်ဒါသမာဓိဒိဋ္ဌိဉာဏ်ပညာနဲ့ယုတ်ဏဓမ္မကိုဖွင့်ပေါက်သိမြင်နိုင်ဖို့တရားအဓိကအဖြစ်ဒါယုတ်တရားကို
တဏှာဖြင့်ယုတ်တရားကိုဒါစာပြီးတော့ပရမတ္ထဉာဏ်မြင်စိုက်တဲ့အတိဒါစာပြီးတော့ရှုပွားသုံးတတ်ရအောင်အဲ့တော့ဒီနေရာမှာပညာစခန်းကိုဥပ္ပီဒီဓကမထံသုတ္တရာတဲ့ခါကမထံလို့ဓကမထံလို့ခေါ်တဲ့သုတ္တဓာတုဝါဟုထံပေါ့ဒီဓာကြီးဓကမထံဒီဦးဇင်းတို့သီလသမารိပညာမှာသမာရိနေရဥပ္ပဆရသမာရိဒီဆိုင်အောင်အာထုံနိုင်ပြီးတော့သူကနေတဆင့်တက်ပြီးပညာစခန်းကိုကူရမှာဖြစ်တယ်လို့နားလည်ကြရအောင်ကောင်းပြီအဲ့တော့ဦးဇင်းတို့ဒီနေရာမှာဒီနေ့ဘာကိုဟောခြင်းလို့ဆိုတော့ပညာစခန်းကိုမိမိတို့ကကူးဖို့အတွက်သွားကြရမှာဖြစ်တဲ့အတွက်ပညာအကြောင်းလေးကိုဟောကြငါကြကြရအောင်။ဘာအကြောင်းကိုဟောကြမယ်။ပညာအကြောင်းကိုဟောကြပါမယ်ဖေ။ပညာအကြောင်းလေးကိုဟောကြငါကြကြရအောင်။အဲ့တော့ဦးဇင်းတို့ဒီကဒိဋ္ဌိဝိတ္တိဘန်းဒီဒါသီလသမာဓိဟိုဝိတ္တိ9ခုနဲ့ကြည့်ရင်3ခုမြောက်ဖြစ်တဲ့ဒိဋ္ဌိဝိတ္တိဘန်းသီလသမာဓိပညာဆိုတဲ့သိက္ခာ3ရက်နဲ့ကြည့်မယ်ဆိုရင်ဒါပညာသိက္ခာကိုစပြီးတော့မိမိတို့ကရောက်ရှိလာญาณปัญญาท่านเนี่ยกูจะဝင်ล่ะไอ้တော့ဒီปัญญาဘိုင်းဖြစ်တဲ့အတွက်ကြောင့်ဦးဇင်းတို့ปัญญาเนี่ยပတ်သက်တဲ့သဘာဝလေးတွေကိုစပြီးလေ့လာကြရအောင်အဲ့တော့ปัญญาဆိုတာဘာတော့ปัญญาဆိုတာဘာတော့ဆိုတော့ปัญญาဆိုတဲ့သဘောကเอตายะปุคคโลปัจจานาติติปัญญาเอตายะโทปัญญาဖြင့်ปุคคโลปุคคุติပါဇာနာတိကောင်းစိုးနတ္တံကြောင်းကျုံမံကိုဝေဖန်ပိုင်းချကိုယ်ကိုယ်ပြပြတိတ္တပါပေ၏ဣတိတ္တသမားထို့ကြောင့်ပညာပညာဟု၍တတ္တပံကောင်းစွာမသွေမှတ်ထိုက်ပါပေတော်သတည်းသာဓုသာဓုသာဓုပါဗျာပြမိမိကပညာစခန်းကိုစပြီးတော့တလှမ်းတော့မယ်သိဘူးတော့မယ်ဆိုရင်သူတော်ကောင်းတယောက်ပါဒီပညာကဲ့သဘောအတိတ်ပဲကိုဒါနားလည်ကြရမှာအဲ့တော့ဒီမှာဗာပြောထားတော့ပညာဆိုတာဘာလဲပညာဆိုတာထိုးပညာတရားပေါ့မိမိစီဘူးလေ့လာထားတဲ့ဒီဉာဏ်ပညာတရားအဲ့ဉာဏ်ပညာတရားကဘာဖြစ်တော့အဲ့ဉာဏ်ပညာတရားဖြင့်ပုဂ္ဂိုလ်တတ္တဝါတဦးတယောက်ဒီကောင်းစုနတ္တံဒါကတော့ကောင်းတယ်ဒါကတော့မကောင်းဘူးဒါကတော့အကြောင်းဒါကတော့အကျိုးအဲ့လိုကောင်းဆုံးနတန်ကြောင်းကျူမှန်ကိုဝေဖန်ပိုင်းချပြီးတော့သိနိုင်အဲ့လိုဝေဖန်ပိုင်းချပြီးတော့ကိုယ်ကိုယ်ပြပြနဲ့သိတိုင်တဲ့အတွက်ကြောင့်တဲ့ဒါကိုပညာလို့ခေါ်တယ်ဒါပညာရဲ့သဘောလေးဒါလိုနားလည်ထားရအောင်တော်ဦးဇင်းတို့ဒီနေရာမှာပညာသည်ဒါတတ္တဝါကြီးအလုံးအင်မတန်မှာအခရာကြရတယ်အရေးကြီးတယ်လူလေးလေးဦးဇင်းတို့နားလေသိချင်အဲ့တော့တကယ်ကြီးဒီလောကမှာပဲကြည်ပေါပုဂ္ဂိုလ်တဦးတယောက်ဒီပညာတတ်ပြီးဆိုလို့ရှိရင်သူပုဂ္ဂိုလ်အတွက်တမူဝန်ကြောင့်ကစားပြီးလွယ်ကူတဲ့သဘောရှိရွှေနဲ့မရင်အောင်ပညာရှိကြတဲ့ပုဂ္ဂိုလ်ဒီတတ်တောင်းတတ်သားနဲ့တမူဝန်ကြောင့်ပြုရတယ်ဒါတွေအားလုံးဒီတာပညာကစွမ်းရည်ပဲအကြောင်းမလို့ပညာသည်တတ္တဝါတွေအတွေ့ဒါယတနာပဲပညာသည်ယတနာပဲအဲ့တော့ဒီနေရာမှာနောက်တစ်ခါတတ္တဝါတူတယောက်ဒီဦးဇင်းတို့အထူးသဖြင့်လူသားတွေကိုကွက်ပြီးပြောကြမယ်လူသားတယောက်ဒီလူသားပိတဖို့အတွေ့ဒါပညာသည်အရေးကြီးဆုံးပဲပညာဥသိမှုမရှိရင်ပညာအကုန်မပါခဲ့ရင်ထိုပုဂ္ဂိုလ်ဒီဒါဘကုန်းနံပါတ်ကြောင့်ခေါင်းပေါက်နေပြီမယ်လူလူခေါ်ဖို့ရန်တော့မှာဒါမထိုက်တန်ဘူးရောက်မလို့ဦးဇင်းတို့စာပေဒီတက်ကတော့ဗာပြောထားတော့ဆိုတော့မေထုံမီအိစာလို့ယောက်ျားတဲ့နွားမှာသိပညာတတပါနွားထက်ပူတာသိပညာချို့ကြီးကလူမိုက်ခေါင်ထိုယောက်ျားကိုနွားဟုဆိုရာဆိုတာဒါတို့တကကြီးဒီကမိုက်ကြီးကြားဘူးအဲ့တော့ပညာရဲ့သဘောလေးကဦးဇင်းတို့ဘကုန်းတပံကြခေါင်းပေါက်တဲ့ပုံကိုယ်ကြီးဒါလူလို့တော့ခေါ်နေတာမှန်ပြီမဲ့တဲ့သိပညာတတပါပညာအသိပညာတတ်ပညာဆိုတာမပါခဲ့မေထုံမီမဲ့အိမ်မဲ့စားမဲ့ဒီ၃မျိုးလောက်ပဲသိရတော့ဒါကမေထုံမီအိမ်စားလို့ယောက်ျားတဲ့နွားမှာဟောယောက်ျားတယောက်လည်းပဲမေထုံမီမဲ့အိမ်မဲ့စားမဲ့ဟောနွားတစ်ကောင်လည်းပဲထို့တူပဲတိတ်ဆန်တစ်ကောင်လည်းပဲမေထုံမီမဲ့အိမ်မဲ့စားမဲ့တရားကတော့ဒါတတဝအထက်မပူတော့ဒါလုပ်ငန်းတွေမျှတာဖြစ်အ
အဲ့လောက်ပဲတိပြီးတော့အဲ့လောက်နဲ့တင်ဘဝတစ်ခုကိုအဆုံးသတ်မယ်ဆိုရင်တဲ့ထိုပုဂ္ဂိုလ်မျိုးသည်မေတ္တမီအိဇာလို့ယောက်ျားတဲ့နွားမှာတိပညာတတ္တပါနွားထက်ပိုတာအဲ့ဒီယောက်ျားနဲ့နွားရှင်ပြီးတော့ကြည့်လိုက်လို့ရှိရင်နွားထက်ပိုတာယောက်ျားမှာအတိပညာလူသားတယောက်မှာအတိပညာလေးပဲပိုတာကျန်တဲ့မေတ္တမီမဲ့အိမ်မဲ့စားမဲ့ဒီဟာလေးကအတူတူပဲအဲ့ဒါပဲမဲ့အဲ့တိပညာတတဘာနွားထက်ပူတာတိပညာချို့ကြီးကပုဂ္ဂိုလ်တဦးတယောက်လူသားတဦးတယောက်မျိုးသားပဲဖြစ်ဖြစ်မျိုးသမီးပဲဖြစ်ဖြစ်မတိပညာအတတ်ပညာမဲ့သွားပြီအတိပညာအတတ်ပညာမဲ့သွားပြီဆိုထိုပုဂ္ဂိုလ်ကတိပညာချို့ကြီးကလူမိုက်ခေါင်ထိုယောက်ျားလူမိုက်ဖြစ်သွားတယ်လူမိုက်စင်းဝင်သွားတိပညာအတတ်ပညာချို့တက်တယ်အဲ့လူမကံထိုယောက်ျားနွားထူဆိုရာငါလို့တော့ပေါ်တိုက်တယ်လူလို့တော့မပေါ်တိုက်ဘူးအဲ့တော့လူကတန်ဖို့သည်တို့တကကြီးဒကမကြီးဒီစာပေလေးအရာဦးဇင်းတို့ထောက်ဆောင်ကြည့်မယ်ဆိုရင်ပညာသည်လူကတန်ဖို့ဗါတဲ့တော့ပညာသည်လူဤတန်ဖို့ပါဖေဟာတို့တော်ဦးဇင်းတို့ဟိုးဒီကနေ့ကတုတ်တန်များအရာဆိုရင်တော့ဒါသီလနဲ့ပညာပဲသီလနဲ့ပညာသည်လူကတန်ဖို့ပဲအဲ့တော့ဒါသီလပဲဦးဇင်းတို့အခုဒီဒေသနာတော်တွေနဲ့ဆက်ကြည့်ရင်ဒါအတူတူပါပဲအခုဒီမှာတော့ပညာကိုဦးဇင်းတို့ကအဓိကရည်စူးပြီးတော့ပြောတဲ့အခါကျတော့ပညာဆိုတာပညာရဲ့နီးစွာသောအကြောင်းကိုကြည့်လို့ရှိရင်သမာဓိပဋ္ဌာဏံတဲ့သမာဓိတည်နီးစွာသောအကြောင်းပဲအဲ့တော့သမာဓိရှိမှပညာဆိုတာဖြစ်လာနိုင်တည်ကြည်မှုဓာတ်ပညာတစ်ခုအတိပညာတစ်ခုကိုလေ့လာတယ်ဆွဲဆွဲမြဲမြဲနဲ့ဒီတည်ကြည်ကြည်နဲ့လေ့လာမှဒါထိုးနေပင်မှာအကျွမ်းကျင်တဲ့ပုဂ္ဂိုလ်တောင်ဖြစ်နိုင်တယ်။ရောက်မလို့ပညာရဲ့နည်းစွာသောအကြောင်းကိုပြောပါဆိုရင်ဓမ္မတိ။အဲ့တော့ဒီဓမ္မတိရှိမှပညာဖြစ်နိုင်တယ်လို့ဒီလိုနားလည်ရတယ်။ဒီလိုဆိုလို့ရှိရင်ဒီဓမ္မတိကဘယ်ပေါ်မှာခြေလိုက်အခြေခံတယ်အခြေတည်လဲလို့မေးတဲ့အခါကျသီလပေါ်မှာအခြေတည်တယ်။သီလတည်းဟူသောမြေပေါ်မှာယက်တည်ပြီးတော့ထူထောင်ပါမှထိုဓမ္မတိကလည်းဒါခိုင်ခံ့တဲ့ဓမ္မတိမျိုးဖြစ်အတုဒ္ဓတိလောဒုပညောစိတ်တိကကနဝိန္ဒတိအတုဒ္ဓတိလောမစင်ကြဲသောသီလရှိတဲ့ပုဂ္ဂိုလ်ရဲ့စိတ်တိစိတ်တတ်တည်းဝိခိတပြန့်ကျဲပြီးတော့နေတယ်ဟောဒီလိုလားပြန့်ကျဲနေတယ်တမာရီမဖြစ်ဘူးပေါ့အဲ့တော့ဒီနေရာမှာတမာရီဒီပညာရဲ့အကြောင်းဖြစ်တဲ့ဆိုပေမဲ့သို့တမာရီရဲ့အခြေခံအကြောင်းရသည်လေသီလတရားသာဖြစ်တယ်ဒါကြောင့်မလို့လူဘောရဲ့ဓမ္မကိုပြောပါလို့ဆိုရင်သီလနဲ့ပညာပဲဘာနဲ့ဘာတော့သီလနဲ့ပညာပါပဲဗျာသီလနဲ့ပညာသည်လူဘဝကတန်ဖိုးဖြစ်တယ်အဲလူဘဝရဲ့တန်ဖိုးတယ်မှာဒီညမှာဦးဇင်းတို့ဒါပညာကိုအမွန်းတက်ပြီးတော့ဒါဦးတည်ပြီးတော့ဒါဟောကြစို့အဲ့တော့စောစောကပြောတဲ့ဘုက္ခုနဘဇာခေါင်းကြောင့်ခေါင်းပေါက်တဲ့ပုဂ္ဂိုလ်ချင်းတူပေမဲ့အသိပညာအတတ်ပညာတွေချို့သွားပြီဆိုလို့ရှိရင်ထိုပုဂ္ဂိုလ်ဟာဒါလူလို့တော့မခေါ်တတ်တော့ဘူးငါတည်းမပူတော့ပြိဿံနေတည်းမပူတော့ဘူးဘယ်လိုပြောလို့ရ။ကောင်းပြီဒါတိပညာရဲ့တန်ဖို့ဒါကြောင့်မလို့ဦးဇင်းတို့ပညာဆိုတာဦးဇင်းတို့အားလုံးတန်ဖို့ထားပြီးစီးပူကြရအောင်ဖြစ်တယ်။နောက်ဒီပညာဒီပင်လည်းစောစောကပြောတဲ့ကြောက်စရာလန့်စရာစိုးရိမ်စရာပူဆွေးစရာဆိုတဲ့ဒီဘဝဒုက္ခတဏ္ဍရာဒုက္ခဒီဒုက္ခနေပေတိတိကလည်းလွတ်မြောက်နိုင်တာဒီပညာတိတာလေးလွတ်မြောက်တယ်။ဒါကြောင့်မလို့ဦးဇင်းတို့ပညာကိုပမာပေးတဲ့အခါမှာပညာကဘာနဲ့တူလို့လို့မေးတဲ့အခါကျတော့အမုဒ္ဒရာထဲမှာဖြတ်ပြီးတော့ခုနေတဲ့သင်္ဘောကြီးတွေဆိုကြစို့အဲ့ဒီသင်္ဘောကြီးတွေမှာဆိုတာပညာတိဘာနဲ့တူလို့ဆိုတော့ပဲ့နေတူလေ။ဟောနောက်တကဦးဇင်းတို့ဝရိယကတော့ဦးဇင်းတို့ဒါဒီသင်္ဘောကြီးကိုရရွေလျောသွားဒါလုတ်ပေးနိုင်တဲ့အင်ဂျင်စက်ကြီးနဲ့တူပါပေါ့။ဟောဦးဇင်းတို့ဗမာစကားတကြောင်မလို့ဆိုရရှိကញ្ញံဝရိယဆိုတဲ့သုံးပါ။ဒီကញ្ញံဝရိယဆိုတဲ့သုံးပါစုံလာရင်ဒါပုဂ္ဂိုလ်တယောက်ဒီဖြစ်တဲ့ဖြစ်တတ်တဲ့တူတက်မှုတွေအောင်မြင်မှုတွေလွတ်မြောက်မှုတွေငြိမ်းချမ်းမှုတွေနာရီအကုန်လုံးရနိုင်တာပဲအဲ့တော့အဲ့ဒီကံညာဝရိယဆိုတဲ့သုံးပါးမှာကံဦးဇင်းတို့လူသားအတွက်ကြည့်ကြမယ်ဆိုရင်ကံရဆိုရင်ဒါ
အတိတ်ဘဝကကုစုကံကြောင့်လူဘဝကိုရောက်လာတာဖြစ်တဲ့အတွက်ဒါကံရကတော့ဒါဦးဇင်းတို့ကပြည့်စုံအဲ့တော့ဉာဏ်နဲ့ဝရိယဉာဏ်နဲ့ဝရိယမှာဝရိယတော့သိပြီးတော့ကောင်းတယ်ကြိုးစားအားထုတ်မှုဒါပေမဲ့ဉာဏ်မပါဉာဏ်မပါရင်ဘာဖြစ်မလို့သတော့ကသမုဒ္ဒရာထဲမှာပြတ်ပြီးတော့မောင်းနေတဲ့သင်္ဘောဤတစီအင်ဂျင်ဘလောက်ပဲကောင်းတယ်ပြောပြောဝရိယစိုက်ထုတ်မှုတည်ဦးဆိုအင်ဂျင်ကဘလောက်ပဲကောင်းတယ်ပြောပြောထိနေရကိုယ်စရာပဲ့မပါရင်အလိုရံပန်းနိုင်ကိုတို့တကကြီးဒီကမကြီးရောက်နိုင်ပါမလားမရောက်နိုင်ပါဘူးဖေဟာလိုရံပန်းနိုင်ကိုမရောက်ဘူးအဲ့တော့ဒီဟန်ဒီသိပြီတော့ရည်ကြည်တယ်ဦးဇင်းတို့မိမိတို့လိုချင်တဲ့စင်ရမှုဆိုရင်ဒေါကတွေဒီတရားတွေကကျော်လွှားလွန်မြောက်ပြီးတော့တကယ်ချမ်းသာစေချမ်းသာမှန်အငြိမ့်တဲ့နိဗ္ဗာန်ကိုရကြင်နေဆိုတဲ့သူတော်ကောင်းတွေအတွက်ဒီပညာဒီသိပြီးတော့မှအရေးကြီးတယ်လို့ဒီလိုလေးဒါသဘောပေါက်ပါရ။အပညာဒီသိပြီးတော့အရေးကြီးတယ်။ဒါကြောင့်မလို့ဦးဇင်းတို့ဒါအခုဒီတိရသမารီပညာဆိုတဲ့သိခါသုံးရပိုင်းမှာပညာပိုင်းကိုရောက်လာတဲ့အခါမှာပုံပြီးတော့မိမိတို့ကဒီအပိုင်းမှာထဲထဲဝင်တဲ့ပညာအကြောင်းကိုနားလည်ပြီးတော့လေ့လာကြရမှာဖြစ်တယ်။ဟောငါတို့လုပ်နေတဲ့အလုပ်တွေဒီလူပိသားဖို့လူပိနာမို့ရင်မကဘူးတခါတဆင့်တက်ပြီးဒီဘဝဒုက္ခတဏ္ဍာဒုက္ခတွေကလွတ်မြောက်ဖို့ထိဒီပညာတရားကငါတို့ကိုဆောင်ကျင်းပေးသွားမှာဖြစ်တယ်လို့ဒီလိုနားလည်ရအောင်သို့တော်တခါလေးမှာဥစဉ်တို့အကြောင်းအရာတစ်ခုကိုလေ့လာတဲ့အခါစန့်ကျင်ဘက်အရာဝတ္ထုတွေနဲ့ရှင်တွဲပြီးတော့ကြည့်လို့ရှိပို့ပြီးတော့နားလည်တွေ့တဲ့အခါလို့ရှိနားလည်လို့တဲ့သဘောရှိ။ဒါဦးဇင်းတို့ဒီမှာလည်းပဲပညာပေါ့။ပညာအကြောင်းကိုလေ့လာတော့မယ်ဆိုရင်ပညာအကြောင်းကိုပြောကြတော့မယ်ဆိုရင်သူ့ရဲ့စန့်ကျင်ဘက်ပေါ့။သူ့ရဲ့စန့်ကျင်ဘက်ကိုဦးဇင်းတို့ကနားလည်ပြီးတော့ရှင်ထိုးပြီးတော့ကြည့်လို့ရှိပညာကပို့ပြီးတော့ရုပ်လုံးကြောက်ပြီးတော့နားလည်တွေ့။ဒါကပညာရဲ့သဘောကစောစောကပြောသလိုပုဂ္ဂိုလ်တူတယောက်ကိုကောင်းဆိုးနတန်ကြောင်းကျိုးမှန်ကိုဝေဖန်ပိုင်းခြားပြီးတော့သိတတ်ဒီပညာကြောင့်ပုဂ္ဂိုလ်တူတယောက်ဒီကောင်းဆိုးနတန်အကြောင်းအကျိုးတွေကိုကွဲကွဲပြားပြားနဲ့ဝေဖန်ပိုင်းခြားပြီးသိတတ်တဲ့အတွက်ကြောင့်ဒါပညာလို့ခေါ်တော့တစ်ဖက်ကအဲ့ပညာရဲ့ဆန့်ကျင်ဘက်ဦးဇင်းတို့မောဟဗါတဲ့တော့ပညာရေးဆန့်ကျင်ဘက်မောဟပါဗျာအဲ့တော့မောဟဆိုတာဘယ်လိုသဘောရှိလဲမောဟဆိုမောဟဆိုတာဘယ်လိုသဘောရှိရလဲဆိုတော့မောဟဆိုတဲ့သဘောကမုံရှက်တီတီမောဟတွေ့ဝေတတ်ဘာဖြစ်တာမောဟဒီတွေ့ဝေတတ်ပါတယ်ခင်ဗျာမောဟဒီတွေ့ဝေတတ်တယ်မုံရှက်တီတီမောဟမောဟဆိုတာတွေ့ဝေတတ်တဲ့သဘောရှိအဲ့တော့တွေ့ဝေတတ်တဲ့အတွက်ကြောင့်တွေ့ဝေဖြစ်နေမယ်ဆိုရင်ထိုပုဂ္ဂိုလ်တယောက်တဏ္ဍာမှာဉာဏ်ပညာဒါမဖြစ်ထွန်းနိုင်တော့အကြောင်းမလို့ဦးဇင်းတို့ဒီကားလေးမှာတွေ့ဝေးနေလို့ရသလားတွေ့ဝေးနေလို့မရပါဘူးဖေဟာတွေ့ဝေးနေလို့မရဘူးဒါဦးဇင်းတို့အားလုံးနားလည်ဖို့လိုတယ်ကောင်းပြီဒါကမောဟရဲ့သဘောမောရှိတီတီမောဟတွေ့ဝေးတတ်လို့မောဟနောက်အဲ့မောဟကိုထပ်ပြီးတော့အဓိပ္ပာယ်နားလည်အောင်ဦးဇင်းတို့သူ့ရဲ့လက္ခဏာလေးကိုကြည့်သူ့ရဲ့လက္ခဏာလေးကိုကြည့်တဲ့အခါကျဘာပြောတာတော့မောစိတ်တတအန္တဘာဝလက္ခဏောအန္တဘာဝလက္ခဏောဒီစကားလုံးလေးအဲ့တော့မောစိတ်တတန္တဘာဝလက္ခဏောမောမောတိမောဟဆိုတဲ့တရားအဲမောဟဆိုတဲ့တရားကစိတ်တတစိတ်အန္တဘာဝလက္ခဏောအန္တဘာဝကန့်သွောပြုတ်လုတ်တတ်တယ်အဲဆိုလို့ရင်းကဘာပြောတာတော့ဆိုတော့အမှန်တွေကိုမဝေခွဲနိုင်အမှားအမှန်ကိုခွဲခြားမသိနိုင်မောဟပဲအပေါ်အကုန်လုံးကန့်သွောကံသွားရဲဆိုတော့ဆိုကြပါစို့မျက်စိအမြင်ကန်းနေတဲ့ပုဂ္ဂိုလ်တယောက်ဒါအကောင်ဆိုးလဲမသိတော့ဒီဟာဒီလမ်းမှန်းဤဒီဟာဒီလမ်းမှားဤဒါမခွဲခြားနိုင်တော့မသိတော့ဘာဖြစ်လို့လုံးမေးတဲ့အခါကျတော့ပညာမျက်စိကန်းသွားပြီဘာမျက်စိကန်းသွားတော့ပညာမျက်စိကန်းလို့ပါဗျာပညာမျက်စိကန်းသွားတဲ့အခါကျတော့အကောင်ဆိုးအကြောင်းအကျိုးဝေဖန်ပိုင်းခြားနိုင်ဝင်မရှိတော့ဝေဖန်ပိုင်းခြားနိုင်ဒါကြောင့်မလို့ဒါဒီမောဟလို့ခေါ်တဲ့တတ္တဝါရဲ့စိတ်ကိုကန်းအောင်အ
အတိစိတ်မှာအမှန်တရားတွေနဲ့ဝေးသွားအောင်ပြုလုပ်ထက်တာပေါ့မောဟလို့ပေါ့နောက်ဒီမောဟကသူတက်တဲ့ဗလားဆိုတော့မဟုတ်ဘူးဘာကြောင့်မောဟကိုလစ်လာတဲ့အခါကျတော့အင်မတန်ကြောက်စရာလေးကောင်းအဲ့တော့မောဟကိုဦးဇင်းတို့ဘုကမလတုတ်ဆိုတဲ့တုတ်တန်တစ်ခုနဲ့ရှင်သွဲပြီးတော့လေ့လာလို့ရှိရင်တော့ဒါမောဟရဲ့အကြောင်းကပိုပြီးတော့ဒါနားလေရပိုပြီးတော့ရှင်းလင်းအောင်အဲတော့ကျွန်တော်အင်္ဂုတ္တရနိကေအထက်ကနိဗ္ဗာန်ရှိခုမြောက်ရှိခုရှိခုစုထားတယ်အထက်ကနိဗ္ဗာန်မလတုတ်ဆိုတာရှိမလတုတ်ဆိုတာဘာပြောလဲမလဆိုတာအညစ်အကြေးပဲဗါတဲ့တော့မလဆိုဒီမှာအညစ်အကြေးပါဗျာအဲ့တော့အမအညစ်အကြေးတွေပေါ့ဘုရားရှင်ကစုပြီးတော့ပြောထားတဲ့အခါမှာအညစ်အကြေးရှင်းမျိုးဒီတုတ်တန်မှာပေါ့ဒါအထက်ကနိဗ္ဗာန်မှာအညစ်အကြေးရှင်းမျိုးဒီလိုမျိုးဒါဘုရားရှင်ကဟောပြထားတာအဲ့အညစ်အကြေးရှင်းမျိုးတဲ့မှာအာဒေဇာအဒေဇာယမလောဘိကဝီမန္တာဒါနံပါတ်1အညစ်အကြေးဘာပြောတာတော့ဆိုတော့အာဒေဇာယမလာဘိကဝီမန္တာဘာရမန္တန်ဒီအတွေ့တဲ့အညစ်အကြေးကိုပြောပါဆိုရင်အတ္တဇာယမတရေစေခြင်းယွံ့အံတရေစေမှုပြုမထားတဲ့ဂါရမန္တန်ဒီတနည်းအားဖြင့်ယွံ့အံတရေစေခြင်းမပြုခြင်းဒီဒါဂါရမန္တန်တွေကဒါအညစ်အကြေးပဲအဲ့တော့တို့တကာကြီးတကမာကြီးတကာလည်းအနေကကိညင်နေဆိုပြီးတော့ဘုရားကုံတော်လေးတွေဂါရလေးတွေမန္တန်လေးတွေမဆောင်ကြဘူးလားဆောင်ကြပါတယ်ဗျာအဲ့လိုဆောင်လို့ရှိရင်ခုမှထပြီးတော့ဆောင်လို့ကတော့ရမလားဟဲ့လားစွမ်းမထက်တော့ဟုတ်ပလားသူကအမြဲတမ်းရွတ်ဖတ်တည်းစေနေရတာဘာလို့နေရတာအမြဲတမ်းရွတ်ဖတ်တည်းစေနေရပါမယ်ဖျားအမြဲတမ်းရွတ်ဖတ်တည်းစေနေရတာအဲ့လိုမှရွတ်ဖတ်မတည်းစေဘူးခုလိုအန်ဒီကျုံမီဘေးကျုံမှာပြီးတော့ဗုဒ္ဓဘုဒ္ဓလို့ယုံနေတော့ရမလားမရနိုင်ပါဘူးဖျားအဲ့ဒါဂါရမဏန်ဆိုတော့ကိုကအမြဲတမ်းရွတ်ဖတ်တည်းစေထားရွတ်ဖတ်တည်းစေထားမှုမပြုတ်လို့ရှိရင်ဘာဖြစ်လာတော့ဆိုတော့အာဒီဂါရမန္တန်ရဲ့အညစ်အကြေးဖြစ်သွားအညစ်အကြေးဖြစ်သွားဆိုတော့အမပစ္စည်းတစ်ခုအညစ်အကြေးတွေဆုံးသွားပြီဆိုရင်ဒါအရင်ကြီးအတုံးမတဲ့တော့တုံးမတဲ့တော့တဲ့သဘောရှိအဲ့တော့အမြဲတမ်းကိုယ်မှာရှိနေတဲ့ပစ္စည်းကိုကောင်းကောင်းမွန်မွန်နဲ့စွန့်ရည်ထက်နေစေခြင်းရင်ကိုကပြောဆိုသူ့ကိုအမြဲတမ်းအညစ်အကြေးတွေကင်းနေအောင်ဒကမကြီးတွေဒကာကြီးတွေမိမိတို့လက်ဝယ်ရနာလေးရှိတယ်အညစ်အကြေးအစွန်အထည်ခံသလားမကံပါဘူးဗျာမကံဟိုအမြဲတမ်းအဲ့ပစ္စည်းလေးတွေတသသားနဲ့ဟုတ်ပလားအဲ့ဒီဘောပဲအညင်ကြီးကင်းစင်အောင်ဆိုလို့ရှိရင်မိမိတို့စောင်းထားတဲ့ဂါထာတွေမန္တန်တွေရှိခဲ့ရင်တခါကြီးရှိလားဂါထာတွေမန္တန်မရှိပါဘူးဗျာကဲဒါအဲ့လိုဂါထာတွေမန္တန်တွေရှိခဲ့ရင်ဘာလို့ရအောင်ဆိုတော့အမြဲတမ်းရွတ်ဖတ်တည်းစေပြီးနေရတယ်ဘာလို့နေရတယ်အမြဲတမ်းရွတ်ဖတ်တည်းစေနေရပါတယ်ဗျာအဲ့လိုရွတ်ဖတ်တည်းစေနေဘာမှရုပ်ဘတ်တည်းစေနိုင်မှာမထုကာရမန္တန်ဒီကစွန့်ရင်ထက်တာတဲ့အညီကြီးကင်းစင်ပြီးတော့စွန့်ရင်ထက်အဲ့တော့ပြောချင်တာဒီညမှာအညီကြီးကဘာလဲဆိုတော့ရုပ်ဘတ်တည်းစေမှုမပြုခြင်းဒီဒါဂါရမန္တန်တို့ရဲ့အညီအကြီးပဲတဲ့ဒါနံပါတ်1အညီအကြီးဩနောက်တစ်ခုအနုဋ္ဌာနာမလာဘိကဝေကရာအော်ဒါဘာပြောတော့ဆိုအနုဋ္ဌာနာမလာဘိကဝေကရာအိမ်ရဲ့အညီအကျေးကိုပြောပါဆိုရင်အနုဋ္ဌာနာလုံးလိုက်ကျိုးကိုအာထုံမှုမရှိခြင်းသည်အိမ်ရဲ့အညီအကျေးပဲတဲ့ဘာရဲ့အညီအကျေးတော့လုံးလိုက်မကြိုးစားခြင်းသည်အိမ်ဤအညီအကျေးပါဗျာအေးလုံးလိုက်ကျိုးကိုအာထုံမှုမရှိခြင်းသည်အိမ်ရဲ့အညီအကျေးပဲတဲ့ဟုတ်တာပေါ့တကယ်ကြီးတကယ်ကြီးအာမိမိတို့အိမ်မှာဒါကြတဲ့အိမ်မှာရှိတဲ့လူတွေကအကုန်လုံးဒါကြတဲ့လုံလကျိုးကိုအထုံးမှုကမရှိဘူးအဲ့အိမ်မှာရှိတဲ့ပစ္စည်းတွေကဒါကြတဲ့ဘယူဘယဲနဲ့ဒါကြတဲ့အဲ့အိမ်ကြီးကရှုပ်ပွားပြီးတော့အညစ်အကြေးကြီးဖြစ်မနေဘူးလားဖြစ်နေပါတယ်ဖေဟာအဲ့တော့ဒါကြကြီးတွေနဲ့ဆိုင်ဒကမကြီးတွေကပုံပြီးတတဲ့ဟောမသိလိမ့်မယ်ထင်တယ်ဟုတ်ပလားအဲ့ဒီမှာပစ္စည်းတွေရှုပ်ပွားနေပြီဆိုတာဒကမကြီးတွေဟမ်အာဟိုဦးဇင်းတို့အမျိုးသမီးတွေရဲ့အိမ်အောင်ရှင်အမျိုးသမီးတွေကမရခဲ့ခြင်းတို့ထဲမှာအိမ်တွင်းမှုထုတ်သိမ့်ထုတ်သေးကြမိစ္ဆာမမလျော်အောင်ဖြန့်ချီပြင်းရမမှုဝင်ငါးစုအိမ်သူကြည့်ရစွာဆိုတဲ့အတိုင်းအဲ့မှာပြင်းရမမှုဆိုတာမပါဘူးလားပါပါတယ်ခင်ဗျာအဲ့တော့ကျင်းညာတခါလဲမိမိကလုံလကျိုးကိုအာထုံမှုကမရှိဘူးဆိုအဲ့အိမ်ကမလားအညီအကြီးပဲအိမ်ကအညီအကြီးပဲနောက်တစ်ခုပေါ့ခုနလိုပေါ့အိမ်မှာခုနလိုအိမ်ဆိုတဲ့သဘောကပျက်စီးတင်္ဂလာတရားတွေဖြစ်တဲ့အတွက်ကြောင့်ပျက်စီးတတ်ပျက်စီးတတ်တဲ့အခါကျတော့
ဟိုနေရာလေးကချိုရင်လာမယ်ဒီနေရာလေးကချိုရင်ချိုရင်ချိုရင်လာတယ်တခါလေးပြင်းပါမှချိုရင်နေချိုရင်နေပြင်းနေမပြင်းဘူးမပြင်းဘူးမပြင်းဘူးတခါလေးကျတော့အိမ်ကြီးကဘာဖြစ်တော့လဲဘုံဘုံလဲပြီးတော့ကြာနာဦးစင်းတို့ဒါအိမ်တစ်ခုကိုပမာထားရင်လူအတိုင်းဝိုင်းအဖွဲစီမှလည်းထုတ်ထုတ်အားနေချက်တွေအားနေချက်တွေချိုရင်ချက်တွေရှိလာရင်ဒါအချိန်နဲ့အမြောက်ဦးစင်းတို့ကပြင်းသွားမှာမပြင်းသွားလို့ရှိရင်ဒါတဖြည်းဖြည်းနဲ့ဒီအရာဝတ္ထုတွေကကြီးထွားလာတဲ့အခါမှာနောက်ဆုံးမှအိမ်ကြီးတလုံးခုနလိုပေါ့ဘုံနေရာလေးကချိုရင်ဒီနေရာလေးကချိုရင်ဘုကလည်းလုံလကြုပ်ကိုအထုတ်မှုမြင်တခါလေးပြူပြီးတော့ဘုံဘုံလဲသွားတတ်တဲ့သဘောရှိယထာဒါကြောင့်မလို့ဒုတိယမြောက်အငြေအကြီးအိမ်ရဲ့အညီကြီးကိုပြောပါဆိုရင်လုံလာကျိုးကိုအားထုတ်မှုမရှိခြင်းဒီအိမ်ရဲ့အညီကြီးဒါနှစ်ခုမြောက်နောက်သုံးခုမြောက်မလံဘဂဝေဝဏ္ဍာဂောတိဇံဟောသုံးခုမြောက်အညီကြီးကဘာလဲဆိုတော့ဝဏ္ဍာအစင်းရူပါလှပခြင်းရဲ့အညီကြီးကိုပြောပါဆိုဂောတိဇပြင်းရည်ခြင်းတဲ့ဘာလဲတော့အစင်းဤအမညီကြီးရယ်ပြင်းရည်ခြင်းပါဗျာအဲ့တော့အစင်းငယ်အညီကြီးကပြင်းရည်ချင်းနဲ့ဟုတ်တာပေါ့တခါကြီးတွေကမကြီးတွေတိတ်ပြီးတော့လူတယောက်ပြင်းရည်လာပြီဆိုရင်ညနာတော့မမမတည့်သွားတော့မမမတိုက်ဆိုတော့ဘယ်လိုလုပ်ပြီးတော့ဒုပုဂ္ဂိုလ်ကလှအောင်မှာတော့ဟုတ်မလားအဲ့တော့ဦးဇင်းတို့ကတော့တခါကြီးတွေကမကြီးတွေကိုနည်းနည်းလေးစိတ်ထဲမှာပေါ့ပေါ့ပါပါလေးဖြစ်အောင်တော့တရားတော့ဟောမှရမယ်ဟုတ်လားအဲ့တော့ကမကြီးတွေအလားလှခြင်းနဲ့ဆိုရင်ဘာလို့ရတော့ဆိုတော့ပြင်းလို့ရမလားပြင်းလို့မရပါဘူးဖေ။ပြင်းလို့မရဘူး။ပြင်းလို့ရင်ဒါအလှတရားကဲဒါအညီအကြီးဖြစ်သွားပြီ။အလှတရားကဲအညီကြီးဖြစ်သွား။အနည်းဆုံးတော့နည်းနည်းမိုးတောက်လို့ရှိရင်ဒါကလည်းဝရိယလေးစားပြီးတော့ကိုကိုကိုဒါအလှဆင်းပြီးတော့ပြုပြင်ပါမှဒါတင့်တင့်တင့်ရှိတယ်။အဲလိုမှမဟုတ်ဘူးပြင်းကြီးနေပြီဆိုလို့ရှိရင်ဒါဘလို့မှဒါတင့်တင့်နဲ့မရှိတော့ဘူး။ဒါအလှတရားကဲရူပယုံပေါ့အစင်းငယ်အညီအကြီးကိုပြောပါဆိုပြင်းရည်ချင်းနောက်တစ်ခု၄ခုမြောက်ပေါ့ဗမာတော်ဘိကဝေရခတော်မလန်ဟော၄ခုမြောက်အညီအကြီးကိုပြောပါဆိုတော့ဗမာတော်ဘိကဝေဗမာတော်ဘိကဝေရခတော်မလန်ရခတော်စောင့်ရှောက်ရရှိပြီးသားစီတဲ့ဥစ္စာတွေကိုစောင့်ရှောက်အဲရရှိပြီးသားစီတဲ့ဥစ္စာတွေကိုစောင့်ရှောက်တဲ့အပိုင်းမှာမင်းလျော့ခြင်းဒီတာအညီအကြီးပဲမေမေလျော်လျော်နဲ့ကိုပစ္စည်းကိုသိရမှန်းဆရာမှန်းမသိဘူးမေမေလျော်လျော်စီလို့ချင်းအဲ့ပစ္စည်းကဟာလာဘယ်ပန်းအစီတီတော့မှာလို့ဒါကြောင့်မလို့မေလျော်စောင့်ရှောက်သူအတွက်တော့မေလျော်ချင်းဒီတာအညီကြီးပဲ။ဟောနောက်တစ်ခုဦးဇင်းတို့တရားဓမ္မနဲ့ကြည့်တဲ့အခါကျတော့ဘာဖြစ်လို့အိန္ဒြေတွေကိုစောင့်စည်းတာအိန္ဒြေတွေကိုစောင့်ရှောက်အဲ့အိန္ဒြေတွေကိုစောင့်စည်းတဲ့မျက်စိနာနာလျာကိုစေလို့ခေါ်တဲ့ဒီအိန္ဒြေတွေကိုစောင့်ရှောက်တဲ့အပိုင်းမှာလည်းပဲဒါမေလျော်ချင်းဒီအညီကြီးပဲမိမိလျော်လျော်ပေါ့ပေါ့ဆဆနေတတ်တဲ့ပုဂ္ဂိုလ်တနည်းအားဖြင့်မိမိလျော်လျော်ပေါ့ပေါ့ဆဆရှိနေတဲ့ပုဂ္ဂိုလ်ဟာမျက်စိနားနာလျာကိုစိတ်လိုခေါ်တဲ့အိန္ဒြေတွေကိုစောင့်စည်းနိုင်တာမဟုတ်ဘူးဒါကြောင့်မလို့စောင့်စည်းခြင်းရဲ့အညီအကျေးကိုပြောပါဆိုမိလျော်ခြင်းဒါက၄ခုမြောက်နောက်၅ခုမြောက်မလံဘိကဝေအဋ္ဌိယဒုစရိတံ၅ခုမြောက်အညီအကျေးကိုပြောပါဆိုတော့အမျိုးသမီးတွေကအညီအကျေးကိုပြောပါဆိုဒုစရိတံအဲ့ဒါကာမေစုမိစ္ဆာသာရကံလို့ခေါ်တဲ့ဒါမိမိယောက်ျားမှတပါလွန်ကျူးခြင်းသူတပါတွေနဲ့လွန်ကျူးဖောက်ပြန်ခြင်းဒီဒါအမျိုးသမီးတယောက်အတွဲဒါအညီအကျေးပဲဒါ၅ခုမြောက်နောက်ကျတော့၆ခုမြောက်ကြတော့မိဇေရံဘိကဝေတရတော်မလံဟောမိဇေရံဘိကဝေတရတော်မလံတရတော်ပေးလူခြင်းအပေးလူခြင်းဆိုတဲ့ဒါနတရားကအညီအကျေးကိုပြောပါဆိုရင်မေစီတာလည်းမပေးရလို့ဝန်တူခြင်းဘွာလေးလည်းမပေးနိုင်ဘူးတရားလေးလည်းမပေးနိုင်ဘူးဘာမှကိုမပေးနိုင်တော့ဘူးမပေးလို့ဘူးဝန်တူတာအဲဝန်တူခြင်းဒီကုနာပေးကန်းလှူဒန်းခြင်းဆိုတဲ့ဒါနာတရားကအညီအကြီးပဲဟောနောက်တစ်ခု5ခုမြောက်မေကဝေမပကာအကုတလာဓမ္မအဒမိန်လောကီပရံမိစာဟောဒါလေးကတော့နည်းနည်းအရေးကြီးတယ်ဘာပြောတာလုံးဆိုတဲ့အခါကျတော့ခွန်ခုမြောက်အညီကြီးကိုပြောပါဆိုလို့ရှိရင်ဒီလောကအသမိန်လောကဤလောက၌၎င်းပရံမိဇနောင်တမလွန်လောကအတွက်၎င်းဟောဒီဘောအတွက်ပဲဖြစ်ဖြစ်နောင်တမလွန်လောကအတွက်ပဲဖြစ်ဖြစ်တဲ့အညီကြီးကိုပြောပါဆိုရင်ဘာပကအကုသလဓမ္မဘာပကယုတ်ပါကုံသောအကုဘာပကယုတ်မကုံသောအကုသလအကုသူ
အဂုတလဓမ္မအဂုတုတရားတို့ဒီမလားအညေကြီးတို့ပါဝေဒီဟောဒီဘဝအတွက်ပဲဖြစ်ဖြစ်ဒန္တရာအတွက်ပဲဖြစ်ဖြစ်နောင်နာကဘဝတွေအတွက်ပဲဖြစ်ဖြစ်အညေကြီးကိုပြောပါဆိုရင်ယုံမာကုံသောအဂုတုတရားတွေဟောယုံမာကုံသောအဂုတုတရားတွေဘာပကာယုံမာကုံသောအဂုတလဓမ္မအဂုတုတရားတွေဟောယုံမာတဲ့အဂုတုတရားတွေဆိုတော့ဒကာကြီးတွေဒကာမကြီးတွေဒါအကုသိုလ်တရားတွေမှာယုံမာတဲ့အကုသိုလ်တရားတွေမှာပါဏာတိပါတာကနေစပြီးပါဏာတိပါတာအာဒိညာဒါနာဟောကာမေသူမိစ္ဆာသရကာယဒုတိယ။ဟောဝစီဒုတိယ၄ပါးမနောဒုတိယ၃ပါးဓာရီတိဒါယုံမာတဲ့ပါပကာလို့ခေါ်တဲ့ယုံမာတဲ့အကုသိုလ်တရားတွေသာဖြစ်။ထိုအကုသိုလ်တရားတွေဒီထိုယုံမာကုန်သောသူတက်ကိုတက်ခြင်းအစရှိတဲ့သူတစ်ပါးကိုညင်မှန်းနှိမ့်ဆက်တာကနေစပြီးကာယကံဝစီကံဒီမနောကံဆိုတဲ့ဒီဒုတိယတရားတွေအဲ့ဒုတိယတရားတွေဒီယုံမာကုံသောဒီအဒုတိယတရားတွေဒီပုံကိုတူတယောက်တွေဒီဘောအတွက်လည်းအညီအကျေးပဲတဏ္ဍရာအတွက်လည်းအညီအကျေးပဲဒါတခါကြီးတက္ကမကြီးဒါမိမိတို့ရဲ့ဘောကဒီဘောလေးမှာစင်စင်ကြဲကြဲဖြူးဖြူးစင်စင်နဲ့နေခြင်းသလားငါတို့ရဲ့အနာဂတ်ဘောတွေကိုစင်စင်ကြဲကြဲဖြူးဖြူးစင်စင်လေးနဲ့ငါတို့တိဆောက်ခြင်းသလားဒါမိမိကိုမိမိမေးကြရမေးပြီးလို့ရှိရင်ဒီဘောမှာလည်းပဲဖြူးဖြူးစင်စင်နဲ့အေးချမ်းချမ်းနေခြင်းနဲ့နောင်နာကတန္တရာတွေမှာလည်းဖြူးဖြူးစင်စင်အေးချမ်းချမ်းနေခြင်းနဲ့ဆိုရင်မိမိတို့ကဒီယုံမာမှုဒီဟုသောသူ့တသက်ချင်းစရှိတဲ့ဒုစရိုက်တရားတွေကိုရှောင်ရှားရမလားမရှောင်ရှားရဘူးလားဒုစရိုက်တရားတွေကိုရှောင်ရှားပါမယ်ဖရာဒုစရိုက်တရားတွေကိုရှောင်ရှားရမယ်လို့ဒီလိုသဘောပေါက်ကြရဟောနောက်တစ်ခုနောက်ဆုံးပေါ့ရှိခုမြောက်ကြတော့ဗာပြောထားလို့ဆိုတော့တာတော်ဘိကဝေမလာမလတတံအဝိဇ္ဇာပရမံမလံဟောဒီပိုင်းလေးကြတော့ဗာပြောထားလို့ဆိုတော့ဆုံးဆုံးကပြောခဲ့တယ်အညီအကြေးခုနှစ်ပါးပေါ့အဲ့ခုနှစ်ပါးတဲ့မလထိုးခုနှစ်ပါးတော့အညီအကြေးတွေတဲ့မလတတံပို့ပြီးတော့ဒါအညီအကြေးဆုံးလို့ပြောရမယ်တရားကိုပြောပါဆိုရင်အဝိဇ္ဇာပရမံမလံအဝိဇ္ဇာဟောဆုံးဆုံးကပြောတယ်အမှန်မသိမှုကန်းအောင်ဉာဏ်ပညာကိုကန်းအောင်ဉာဏ်မျက်စိကိုကန်းအောင်ပြုတတ်မှုလို့ခေါ်တယ်ဒီအဝိဇ္ဇာတရားတည်အဆိုးဆုံးသောအညီအကြေးပဲ။ဘာအညီကြီးလဲ။အဆိုးဆုံးသောအဆိုးဆုံးသောအညီကြီးပါဗျာ။အဝိဇ္ဇာတရားဒီအခုဒီရှစ်မျိုးထဲမှာအဆိုးဆုံးသောအညီအကြေးပဲတဲ့။အဝိဇ္ဇာဒီအညီကြီးပဲ။ဟုတ်တာပေါ့။စောစောကပြောသလိုဉာဏ်ပညာကင်းမဲ့သွားပြီ။အမှားမှန်မသိတော့ဘူး။ဒီအဝိဇ္ဇာကဖုံးလွှမ်းသွားပြီဆိုရင်တခါတဲ့စင်ကန်းတို့တို့ပဲ။စင်ကန်းတို့တို့ပဲဘဝမှာဘာမှတခါလေကောင်းတာဆိုးတာမသိတော့ထင်ရကိုဟိုလောက်တော့တာပဲအဲ့ကျမှမှဦးစင်းတို့အကယ်၍မြတ်လောဘတွေကတိတ်ပြီးတော့ကြီးတယ်လောဘဇာတ်ကအာကောင်းတယ်အပိုလွန်တွေတိတ်ပြီးတော့လူချင်းတွေမရောက်ရဲနိုင်ဘူးရတာနဲ့မတင်းတိမ်နိုင်တော့ဘူးဒီလိုတွေဖြစ်လာလို့ရှိရင်အဲ့ဒီလူချင်းမှုအင်မတန်အာကောင်းလာတဲ့အခါမှာအဲ့လူချင်းမှုနောက်ကိုလိုက်ပြီးတော့ပညာကလည်းမပါတဲ့အခါကျတော့တတ္တဝါတဦးတယောက်ဒီမိမိကိုယ်ကိုမိမိပါသာဆင်းရဲဒုက္ခအတွင်းကိုဆွဲသွင်းသွားတော့တာပဲအဲ့ဒါဒီနေရာမှာဦးစင်းတို့လိုချင်မှုနဲ့ပတ်သက်လို့မတင်းတိမ်ထန်တာနဲ့ပတ်သက်လို့ဒါလေးတခုဒီမှာနည်းနည်းလေးပြောအေကံနောသမုဒ္ဒောဇမေဒောဇပိပုဂ္ဂလောတကရေဤပစ္စည်းတင်တုအဲ့ဒီအေကံနောသမုဒ္ဒောဇမေဇောဇပိပုဂ္ဂလောအေကံနောမိဘုံကြီးအေကံနောသမုဒ္ဒောဇသမုဒ္ဒရာကြီးအေကံနောသမုဒ္ဒောဇမေရောဇပိပုဂ္ဂလောအင်မတန်အလိုရမဲ့ကြီးတဲ့ပုဂ္ဂိုလ်အဲ့ဒီသုံးမျိုးပေါ့မိဘုံကြီးရဲ့သမုဒ္ဒရာကြီးကအေကံနောသမုဒ္ဒောဇမေရောဇပိပုဂ္ဂလောမိဘုံကြီးကသမုဒ္ဒရာကြီးကအလိုရမဲ့ကြီးမတဲ့ပုဂ္ဂိုလ်ရဲ့အဲ့ဒီပုဂ္ဂိုလ်တွေကိုဘာပြောလဲတကတေပစ္စည်းဒင်းတုလဲတွေနဲ့တခါတဲ့ပစ္စည်းတွေကိုဘလိုပဲတိုက်ပြီးတော့အဲ့ဟိုပို့ပဲပို့ပို့ဘယ်တော့မှတင်းတိမ်သွားတယ်ဆိုတာရောက်ရဲသွားတယ်ဆိုတာမရှိဘူးပစ္စည်းတွေတခါကြီးတွေတင်္ဂမကြီးတွေသမုဒ္ဒရာကြီးတွေမိဘုံကြီးတွေဆိုကြဆိုပစ္စည်းတွေလှဲနေတိုက်ခုခေတ်ဆိုကားနဲ့ကွန်တိန်နာကြီးတွေနဲ့တိုက်ထက်ဘလောက်ထဲတယ်အဲ့မိဘုံကြီးကတော်ပြီကွာတံပြီကွာလို့တခါကြီးတွေကိုပြောလာမပြောပါဘူးဗျာကြိုက်တယ်လို့ထင်တခါတည်းအမြဲတမ်းပဲလိုအပ်နေရတို့တူပဲတဲ့နောက်သမုဒ္ဒရာကြီးအဲသမုဒ္ဒရာကြီးတွေလည်းတခါလဲအာပစ္စည်းတွေခုခေတ်ပြောရင်ခုနလိုပေါ့သမောကြီးတွေနဲ့ကွန်တိန်နာကြီးတွေနဲ့စသည်အပြင်ဘလောက်ပဲပစ္စည်းတွေထည့်တယ်အဲသမုဒ္ဒရာကြီးကပြည့်သွားပြီတော်ပါပြီလို့ပြောသလားမပြောဘူးထို့တူပဲတဲ့နောက်တခါမဟိသောဇာပိပုဂ္ဂလော
သိပြီးတော့အလိုရမဲ့ကြီးတဲ့ပုဂ္ဂိုလ်သိပြီးအလိုရမဲ့ကြီးတဲ့ပုဂ္ဂိုလ်မှာဒကာကြီးတွေဒကာမကြီးပစ္စည်းတွေတကားတဲ့ယရနာတွေရွှေငွေတွေအာခုခေတ်နဲ့ပြောမှဆိုငွေကြီးတွေဘလောပင်များများအာဘန်ထဲမှာအကောင်မျိုးမျိုးနဲ့ဘလောက်ပဲရှိနေရှိတယ်အဲ့ပုဂ္ဂိုလ်တွေကတော်ပါပြီကွာဒီဘဝတော့ငါတို့ဒီလောက်ဆိုပြည့်စုံပါပြီဆိုတိတ်နေသွားတာမျိုးရှိမလားမရှိပါဘူးခင်ဗျာမရှိဘူးဒါအလိုရမဲ့ကြီးတဲ့ပုဂ္ဂိုလ်အဲ့လိုရမဲ့ကြီးတဲ့ရောင်ရမ်းမှုမရှိတော့ဘူးဘာဖြစ်လဲတိတ်ကြောက်စရာကောင်းသွားတယ်လောကကြီးမှာအယမ်းကိုကြောက်စရာကောင်းသွားတယ်ဘလို့ကြောက်စရာကောင်းတော့ဒီမှာတကာကြီးဒီကမကြီးကြားဖို့တဲ့တာတကာလေးတကူထိုတိတ်ပြီးတော့အလိုရမဲ့ကြီးခြင်းပေါ့လိုချင်မှုတွေတိတ်ပြီးတော့များလာတယ်ဒီဘက်ကလည်းလိုချင်မှုများလာတဲ့အမြဘာဖြစ်လာတော့ဉာဏ်ပညာကအလိုလိုအားနေသွားဉာဏ်ပညာကအားနေတယ်ဒီဘက်ကအဝိဇ္ဇာတည်ဟူသောတတ္တဝါကိုကမ်းအောင်ပြုတ်တတ်တဲ့အဝိဇ္ဇာတရားကအားကောင်းအဝိဇ္ဇာတရားကအာကောင်းလာတဲ့အခါကျဘာဖြစ်လာလဲကိုကိုကိုတခါတဲ့ဆင်းရဲတွင်းတဲ့ကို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 ဆွဲခေါ်သွားတာအဲ့တော့တာရကဝတ္ထုလေးတကူဦးဇင်းတို့ကြည့်ကြမယ်တာရကဝတ္ထုလေးတကူတို့တကာကြီးတကမာကြီးကြားဘူးတဲ့မိတ္တဝိန္ဒကဘာလဲတော့မိတ္တဝိန္ဒကပါဗျာမိတ္တဝိန္ဒကမိတ္တဝိန္ဒကဇက်စီဦးဇင်းတို့ကြည့်ရင်ဒီမိတ္တဝိန္ဒကဆိုတော့ဦးဇင်းတို့ကတ္တပဖျားခြင်းလက်ထက်ကအမေတ္တဝိနကတိဉာဏ်ပညာမဲ့လာဉာဏ်ပညာမဲ့တဲ့အခါကျတော့သူတ္တာချမ်းသာတဲ့အမျိုးတစ်ခုမှလူဖြစ်တာထိုက်တဲ့နဲ့ဒါပြည့်စုံမှုရှိထိုက်တဲ့နဲ့ပြည့်စုံမှုရှိတဲ့နောက်ဆုံးမှာအဖေဆုံးမသွားတဲ့အမေနဲ့နေအမေနဲ့နေတဲ့အခါကျတော့အမေကဒီသားလေးကိုလိမ္မာစေခြင်းနဲ့လိမ္မာစေခြင်းနဲ့ကြောင့်ကြောင်းကံဖျားကိုသွားစေခြင်းနဲ့သွားစေခြင်းနဲ့ကြောင့်တနေ့ကိုအသက်ပြားတထောင်ပေးမယ်ကျောင်းကံဘုရားကိုသွားပါဟောကျောင်းကံဘုရားသွားရင်ကျောင်းကံဘုရားသွားရင်တရားတော်တွေကိုဘုရားဆက်ရှိတဲ့သူတော်ကောင်းတွေနဲ့စုံစည်းခွင့်ရမယ်တရားတော်တွေကိုနာယူခွင့်ရမယ်နာယူခွင့်ရရင်ဒါလိမ္မာရေးချရှိလာမယ်ဉာဏ်ပညာရောက်လာမယ်ဆိုတဲ့ဒီလိုရည်ရွယ်ချက်နဲ့မိခင်လူသူကကျောင်းကံဘုရားကိုသွားရင်တရားတထောင်ပေးမယ်ကျောင်းကံဘုရားကိုသွားရင်တရားတထောင်ပေးမယ်ဆိုတဲ့အခါကျတော့ခုနမေတ္တာဝိနကလို့သူကသွားမယ်တရားလူချင်းတို့အမေသွားမယ်ပေါ့မေးသွားမယ်ဆိုတဲ့အခါကျတခါတည်းဒလုံးနဲ့ကြောင်းကံဘုရားကိုသွားကြောင်းကံဘုရားသွားပြီမဲ့သူကစောစောကပြောသူလို့ပေါ့အတဲပြာလူချင်းကိုသွားတာဖြစ်တဲ့အတွက်ကြောင့်ဘုရားဟောတဲ့တရားတန်ဃာတော်တွေဇာတော်တန်ဃာတော်တွေဟောတဲ့တရားဒါတွေကိုမှတ်သားနိုင်ခြင်းမရှိဘူးဘလို့င်းကတော့ခေတ်စကားနဲ့ပြောရင်လက်လာပါအတွက်လူချင်းမှုတစ်ခုအတွက်ဒါအသုံးချလိုက်တာကြောင်းကံဘုရားသွားမယ်ပါလိုခြင်းလို့တော့အတပြားလိုခြင်းလို့ပါလိုခြင်းလို့အတပြားလိုခြင်းလို့ပါဗျာအဲ့တော့မိတ္တဝိနကကိုကြည့်မွင်းရဲ့အခြေခံကစပြီးသူ့ရဲ့ရည်ရွယ်ချက်ဒီမကောင်းဘူးသူဒီကြောင်းကံဘုရားတွေကိုသွားနေတာဒီဓာတိဘာသာတရားကိုကန့်ဆိုင်ပြီးတော့အတိပညာတွေအတပညာတွေတိုးဝှောက်အောင်ဈေးဖူးမယ်ဆိုတဲ့ရည်ရွယ်ချက်နဲ့သွားတာမဟုတ်အမိထံကအတပြားတစ်ထောင်ရဖို့ဆိုတဲ့ရည်ရွယ်ချက်နဲ့သွားတာအကောင်းမြတ်အဲ့လိုနဲ့ဒီကလေးကြောင်းကံဘုရားသွားတယ်ခုနတရားနာတယ်ဘုရားမူရှိတဲ့တန်ခါတော်တွေကိုစီးပူးခြင်းစီးကပ်ခြင်းမရှိမရှိဘဲနဲ့ကြောင်းကံဘုရားဆိုတာပြန်လာတဲ့အခါကျတော့ကြောင်းသွားခဲ့တယ်အမေလို့သူကတဲ့ဂရိအတိုင်းတပြားတထောင်ပေးအဲ့တော့အဲ့တပြားတထောင်လေးရတော့ဘာလို့တော့အဲ့တပြားတထောင်လေးနဲ့ရင်းနှီးလိုက်တာတော်တော်လေးစီးပွားဖြစ်သွားရင်းနှီးကဒါကံလေးကလည်းကောင်းထိုက်တဲ့ကံလေးကလည်းရှိတော့တော်တော်လေးစီးပွားဖြစ်စီးပွားဖြစ်သွားပြီမယ်လူဆိုတာခုနပြောမတင်းနိုင်မရောက်ရဲနိုင်အော်ဒီလောက်ဆိုရင်တော်ပြီငါဘဝမှာတော်တော်လေးပြည့်ပြည့်စုံစုံနဲ့တင်းတင်းတဲတဲနဲ့နေနိုင်ပြီဒီလိုမရှိဘူးခုနလောဘကတိတ်ကြီးတယ်လူချင်းမှုကတိတ်ပြီးတော့အားကောင်းတဲ့အခါကျဒီလောက်နဲ့မတင်းနေနိုင်ဘူးဆက်ပြီးတော့သူကပုံရောင်းကုံဝဲလုပ်ခြင်းနဲ့အစည်းအဝေးတွေကိုပို့ပြီးတော့တိုးချဲ့ခြင်းနဲ့တိုးချဲ့ခြင်းတဲ့အခါကျအမေလို့သူဖွင့်ကောင်းတယ်ဒါစည်းဝါရောင်းအားစည်းဝါရှာသမုဒ္ဒရာကိုဖြတ်ပြီးတော့တစ်ဖက်ကမှစည်းဝါရှာသွားခြင်းအမေလို့သူကလည်းအကျဉ်းချင်းတားတယ်နောက်ဆုံးတော့အမေလို့သူမတားတားလို့မရတဲ့အပြင်အမေကိုစော်ကားပြီးတော့ကလေးဖြစ်ကျင်တာဖြစ်စီသွားတယ်ဒါတစ်ချက်ပေါ့အမေကိုစော်ကားတယ်အဲ့မှာဦးဇင်းတို့ဇာတဲ့မှာတော့ဒီမိတ္တဝိနကရဲ့အမေဒီအရိယာသူတော်ကောင်းကြီးပဲအရိယာသူတော်ကောင်းကြီးအဲ့အရိယာသူတော်ကောင်းကြီးကိုသူဒီစော်ကားသွားတယ်စော်ကားပြီးတော့ဒီကလေးအဲ့ကုံအောင်ကုံဝဲသွားမယ်ဆိုပြီးဒီကလေးတင်းမော့တက်ပြီးတော့လိုက်သွားတင်းမော့တက်ပြီးတော့လိုက်သွားတဲ့အခါကျတော့တင်းမော့ပေါ်ရောက်တဲ့အခါကျတော့တင်းမော့ကြီးထွက်သွားပြီလမ်းတော်ရဲ့ရောက်တော့တင်းမော့ကြီးရေလဲမှာဒါတင်းနေတယ်အဲ့တော့တင်းမောကြီးရေလဲမှာတင်းနေတဲ့အခါကျတော့မလုပ်တော့ဒီခါတည်းကာလဂန္ဒီလို့ခေါ်တဲ့ကံဆိုးတဲ့ပုဂ္ဂိုလ်ဆိုပြီးတော့ဒီမင်းနိုင်မင်းနိုင်တဲ့အခါကျတော့သူ့ကိုကြသူ့ကြတဲ့အခါကျတော့အားလုံးဒါတင်းမောမှာပါတဲ့လူကိုယ်တွေပုဂ္ဂိုလ်တွေကအားလုံး
ဒါသဘောတူဆိုတာ ਨੇ ဒါတော့ကိုမိမိမင်းကန်ဆိုးလို့ပဲမင်းကြောင့်ဒီဒီမောကြီးရှေ့ဆက်ပြီးတော့ရွေးလို့မရတာအဲ့တော့မင်းဒီမှာပဲမင်းကြံခဲ့ရမယ်ဆိုအဲရေလဲမာသူ့ကိုတခါလဲပြစ်ချခဲ့ရေလဲမာပေါ့ခုနဟိုပြင်ချက်ကလေးတစ်ခုနဲ့စားရရာတောက်စရာလေးတွေနဲ့တခါလဲဒီတိုင်းပြစ်ချခဲ့အဲသူ့ကိုဒီမောဘောကပြစ်ချပြီးတာ ਨੇ အဲ့ဒီမောကြီးကတခါလဲဆက်ပြီးတော့ခကြီးနှင်လို့ရတယ်အဲ့တော့သူလဲသူ့ရဲ့ကံလျှောက်ပေါ့လေအဲ့ပြင်ချက်ကလေးတစ်ချက်နဲ့ဒါလဲရောက်တတ်ရရာကူခတ်ပြီးတော့သွားရောက်တဲ့ရာရာကူခတ်ပြီးတော့သွားတဲ့အခါကျတော့ဗာပြစ်လာတယ်ဗာပြစ်လာတော့ဆိုတဲ့အခါကျတော့ဒီကရဲကျွန်းလေးတစ်ကျွန်းရောက်အဲကျွန်းလေးတစ်ကျွန်းမှာကနဝိမာနိကပိတ်တာလို့ခေါ်တဲ့အဲ့ဒီပိတ်တာမျိုးစားပေါ့အမျိုးသမီးမျိုးသမီး၄ယောက်သူကလည်းအတိတ်ဘဝကကုသိုလ်ကံတွေဝအကုသိုလ်ကံတွေကိုရောရှက်ရှုပ်တွေးပြီးတော့ကုသိုလ်ကံတွေရောအကုသိုလ်ကံတွေကိုရောရှက်ပြီးတော့ပြုထားတာဖြစ်လေတော့ကုသိုလ်ကံရဲ့အကျိုးအကြောင်းလည်းပဲအဲ့မှာသူတို့ကဘာလဲဆိုတော့နတ်တမျှသောစီစဉ်ချမ်းသာတွေကိုခံစားရတပတ်ကလည်းအကုသိုလ်ကံကဒီအကျိုးဆက်ကြောင့်အဲခொနည်းတာမြတ်နတ်တမြတ်သောစီစဉ်တွေကိုခံစားပြီးတစ်ခါပြန်ပြီးတော့ဘာဖြစ်တုံးဆိုတော့ဆင်းရဲဒုက္ခတွေကိုပြန်ပြီးတော့ခံစားရအဲ့တော့အဲ့ကျွန်းလေးကိုသူကရောက်သွားတော့အဲ့အမျိုးသမီးတွေကကကုသိုလ်ကံရဲ့အကျိုးပေးကြောင့်ခொနည်းတာမြတ်နတ်တမြတ်သောစီစဉ်တွေကိုခံစားရတဲ့အခိုင်နဲ့သူကသွားတွေ့တော့အဲ့အမျိုးသမီးတယောက်နဲ့ပြောပါပြီးတော့ဒီလိုနေအဲခொနည်းလည်းစေရောမျိုးသမီးရာပြောတယ်သူတို့မှာသူတို့ကကံလျောက်ပေါ့ဒါဆင်းရဲဒုက္ခတွေခံရမှာဖြစ်တယ်အဲ့တွေတော့သွားအောင်စောင့်နေပါဘဲမှမသွားပါနဲ့ဒီမှာပဲစောင့်နေဒီကလည်းစားစီရလည်းမပူရနေစီရလည်းမပူရခုနပြောတယ်နတ်တမြတော်စီစဉ်ကြီးခံစားနေရအစောင့်နေပါဆိုသူ့ကိုပြောခဲ့ပြီးတော့ဟိုကသူတို့ရဲ့ကံလျောက်ပေါ့လေဆင်းရဲဒုက္ခတွေခံမနေရသွားဒါပေမဲ့တခိုင်းကြီးအဲ့မိတ္တဝိနေကကမတော်နိုင်ဘူးဩခုငါဒီကျွန်းလေးကိုရောက်လာတာနတ်သမီးတမချောမောလှပတဲ့အမျိုးသမီးဘယ်နှယောက်နဲ့ပြောပန်းနေရလဲ၄ယောက်နဲ့ပြောပန်းတာ၄ယောက်နဲ့ပြောပန်းနေရတဲ့အခါကျတော့ဒါနဲ့မတင်းနေနိုင်ဘူးဓမ္မနေခဲ့ပါကြံခဲ့ပါတေချာမာခဲ့မနေဘူးရှေ့တော့ဆက်ပြီးတော့ခီးသွားအောင်မယ်ခီးတော့ဆက်အောင်မယ်တက်တက်ပို့ပြီးတော့ตายရတရားရှေ့ရနိုင်သေးတယ်ဆိုဆက်သွားတော့ရှေ့ရောက်တော့ဘာလို့နောက်ကျွန်းလေးတစ်ကျွန်းသူကရောက်အဲ့မှာじゃစိုးစောကလိုပဲတခါလေအေးဝိမာရိကပိတ်တာရှေ့ရောက်သူတို့ကလည်းခုနလိုပဲဒီကုသိုလ်ကံရဲ့ဆိုင်ကြောင့်နတ်တမြတ်သောစီစဉ်ကြီးခံစားရ။အဲဘဝက9ရက်ကျော်ရင်ဘဝမှာကြတော့တကဒီဒုက္ခရီဆိုတဲ့မကောင်းတဲ့ဆင်းရဲတွေကိုခံစားရအောင်။အဲ့တော့အဲ့ကျွန်းလေးရောက်သွားတော့တူတူပြောပေါ်လေအဲ့အမျိုးသမီးရှင်းရောက်နေ။နတ်သမီးတမြလှပတဲ့ဒီအမျိုးသမီးရှင်းရောက်နေသွားဆုံးမြန်တယ်။တုံတဲ့အခါကျတော့အဲ့လိုပဲပျော်ပန်းပြီးတော့အမျိုးသမီးတွေနဲ့တခါတည်းနေလဲပြီးတော့9ရက်နဲ့ဈေးကအမျိုးသမီးရဲ့မှာခဲ့တယ်။ချာချာပါပါတွေ့နေတာဆို။ကဲဘယ်မှမသွားပါနဲ့ဟုတ်ပလား။ပြန်လာပါမယ်ဒီမှာပဲနေပါဆိုပြီးတခါလဲသွားကြပြန်သွားတဲ့အခါကျဘာဖြစ်တော့တခါကြီးရေဒီကမကြီးတခါကြီးတွေပဲမေးရမှာပဲရှစ်ယောက်လောက်ဆိုရင်တော့မတော်သင့်ဘူးလားတော်သင့်ပါပြီဖေဟာတော်သင့်ပါပြီဟုတ်ပါလားအေးဟုတ်ပြီတရားနာပြီနော်အဲ့ဒါကိုယ့်အကူတော်ပြန်ပြီးတော့ညှိပြီးတော့အဲ့တော့ရှင်းအောင်လို့ဆိုတော့ဗောသူကမတော်နိုင်သေးဘူးတခါလေအဲ့အမျိုးသမီးရှင်းအောင်လဲတခါလေဟိုဘက်ကိုသွားပြီးတော့လဲခံရပြန်တဲ့အခါကျတော့ရှင်းရဲ့ဒုက္ခတွေခံတဲ့အခိုင်မှာသူကမတော်နိုင်တော့တခါဆက်သွားဆက်ပြီးနောက်ကျွန်းလေးတစ်ခုကိုတခါလေပြင်ကြကလေးနဲ့ခီးဆက်နောက်ကျွန်းတစ်ချောင်းမြောက်ကျွန်းတစ်ချောင်းရောက်သွားတချွန်းရောက်တော့တခါကျတော့ခုန16ရောက်တော့အမျိုးသမီးတွေနဲ့စုံမြန်နေ16ရောက်တဲ့အမျိုးသမီးတွေနဲ့စုံမြန်တော့တယ်တခါလေအဲ့ဒါမှလည်းပဲစောစောကပြောသူဗောအဆန်းသာ9ရက်လောက်နေအမျိုးသမီး16ရောက်နတ်တမြလာပါတယ်ဒီအမျိုးသမီးငယ်တွေနဲ့ဒါပျော်ပန်းပြီးနေဒါကြလေအဲ့မှလည်းပဲမတင်းနေနိုင်ဘူးတစင့်အတွက်အခုပြောချင်နေတာဦးစင်းတို့ဘာပြောချင်တာတော့လို့မေးတဲ့အခါကျတော့ဒါအလိုလောဘမတတ်နိုင်တဲ့အခါကျတော့ရောက်ရဲမှုမရှိတော့ဘယ်လို့ဆိုတော်ပြီဆိုတာမျိုးမရှိဘူးထက်ကရသမျှကိုရလေလူလေရလေလူလေဖြစ်လာဒါမိတ္တဝင်ထက်ကမိတ္တဝင်ကဆိုတော့ဦးစင်းတို့အဆွေခင်မွန်းကိုဒါဖြည့်စည်းတာအဲ့တော့မိတ္တဝင်ကခုနရလေလူလေရလေလူလေဖြစ်လာတယ်ဖြစ်လာတဲ့အတွက်ကြောင့်ဒီ16ရောက်နဲ့လည်းမတင်းနေဘူး16ရောက်နဲ့ပျော်ပါပြီ16ရောက်ကကွနာဒီအကုသိုလ်ကံရဲ့အကျိုးဆက်ကြောင့်ဆင်းရဲဒုက္ခတွေခံစားအောင်သွားတဲ့အခါမှာတခါသူ့မှားခဲ့တယ်ဘယ်မှမသွားပါနဲ့ဒါပေမဲ့မရဘူးသူကတခါဆက်ပြီးတော့ခရီးနေတယ်ဈေးနေတဲ့အခါကျတော့16ရောက်ကိုစွန့်ပြီးတော့ခရီးနေတော့တခါရေတကမာကြီးတွေဘယ်နှယောက်နဲ့ထပ်တွေ့32ယောက်ပါဗျာ32ယောက်နဲ့ထပ်ပြီးတော့တွေ့တယ်ဟုတ်မလား32ယောက်နဲ့ထပ်တွေ့ပြန်တယ်လုံးတဲ့ညောင်းတဲ့ဓာတ်တွေတော့လေတို့တူပဲ9ရက်တာမြတကယ်နတ်တမြတော့ဒါလှမတဲ့အမျိုးသမီးငယ်36ယောက်နဲ့ပျော်ပါပြီးတော့နေတယ်ဘလို့ဆိုရင်တော့တကယ်ကြီးတော်သိမိထင်တယ်ဟုတ်ပလား
ဒါပေမဲ့အဲ့ဒါမိတ္တဝိသင်္ဂကတခါလေအဲ့ဒါလည်းမတော်ဘူးတခါကြီးတွေဒီမှာကြီးတွေအဲ့ခုနှစ်ရာမြာခံစားပြီးတခါတစ်ခါထက်ခရီးစင်ခရီးဆက်ခရီးဆက်တဲ့အခါကျတော့ဘယ်ရောက်သွားဆိုတော့ခုနကလောကကုန်ပြီဆိုတဲ့ဒီငရဲကိုရောက်သွားဒီသမုဒ္ဒရာထဲမှာပဲခရီးနှစ်ဒီငရဲကိုရောက်သွားတဲ့အခါကျတော့ဒါဦးဇင်းတို့ဒီနေရာမှာတော့လူဘဝကနေဘယ်လိုရောက်သွားလဲလို့မေးစရာလို့ရှိတယ်။ဒါဦးဇင်းတို့ကံဒီကတိတ်ပြီးတော့စမ်းကြဲပါတယ်။စမ်းကြဲတဲ့အခါကျတော့ခုနကသူ့အမိတီမိခင်တီဒါဦးဇင်းတို့သောတအရိယသူတော်ကောင်းကြီးပေါ့အာတောတာပန်အ ਨੇ ဆုံးအရိယာသူတော်ကောင်းကြီးဖြစ်တယ်ဒီအရိယာသူတော်ကောင်းကြီးကိုလည်းဒါစော်ကားပြီးတော့ထွက်လာတယ်အားတရမိခင်အရိယာဆိုတဲ့ဒီဂုံဘုတ်တွေနဲ့ပြည့်နေနေတဲ့ဒီပုဂ္ဂိုလ်လေးကိုဒါမိခင်ဆိုတာတော့ဒါတတဝါတွေထဲမှာမိတ်ဆွေထဲမှာအကောင်းဆုံးမိတ်ဆွေအဲ့လိုမိခင်တစ်ဘက်ကလည်းအရိယာသူတော်ကောင်းသောတာပန်ကြီးအဲ့ပုဂ္ဂိုလ်ဒီကိုယ့်ရဲ့အဆွေခင်မို့မိတ်ဆွေကိုဖြစ်စီပြီးတော့သွားတယ်ဖြစ်စီပြီးတော့သွားရတော့ဒီအကုသိုလ်တွေကရင့်ကျက်လာတော့ခုနဒီပြောရမယ်ဆိုရင်တော့ဦးဇင်းတို့ဂတိနိမိတ်လို့ခေါ်တာပေါ့ဒါငရဲနိမိတ်ပေါ်လာတဲ့သဘောအဲဒီလောကကုန်ပြီငရဲရောက်တော့ဟိုမှာဘာသွားတွေ့တော့တခါတဲ့ငရဲသားကတခါတဲ့ဟိုဓာပန်းလို့ခေါ်တာပေါ့ဓာဆက်ကြာကြီးအဲဓာပန်းကြီးကတခါတဲ့ဓာပန်းကြီးနဲ့တခါတဲ့ခေါင်းမှာခေါင်းပေါ်တင်းပြီးခေါင်းအသွေးဆက်ဆက်ဆက်နဲ့ပန်းထွင်နေအောင်ဘယ်လိုမျိုးငရဲခံနေရအဲ့ဒါကြီးကိုမြင်တော့ပြောချင်တာဒီနေရာမှာလိုချင်မှုတွေကိုနခမ်းမတအနာမတနိုင်တဲ့အခါကျဘာဖြစ်လို့မောဟကလည်းတိတ်ကြီးလာတယ်။လှုပ်တဲ့မလှုပ်တဲ့ကောင်းဤမကောင်းဤအကြောင်းအကျိုးဒါတွေကိုဘာမှမသိတော့မသိတော့ခုနမြင်မြင်တာကိုမြင်မြင်သမျှကိုလူချင်းလာမြင်မြင်သမျှလူချင်းလာခုနဥမာငရဲပန်းကြီးပေါ့ခုနဓာပန်းကြီးပေါ့ဒီဓာဆက်ကြာကြီးဒီဓာပန်းကြီးကိုမြင်နေအောင်သူစိတ်ထဲမှာတကယ်အင်မတန်လှပတဲ့ပန်းဆိုင်ကြီးတစ်ခုလို့သူကမြင်နေအဲ့တော့တခါတည်းအဲ့ဒါကြီးကိုလူချင်းတော့ခုနငရဲနမိတ်ထင်ပြီးတော့ဒီလူဘဝကနေသုတိပြတ်ကြွေတော့ငရဲသားတွေရဲ့သဘောကဥပပါတိကဒီဘောင်းကသုတိပြတ်ကြွေတာနဲ့တခါလေဟိုဘက်ပေါ်မှာဘောင်းငယ်ဆိုပြီးတော့ဖြစ်တာပဲဦးဇင်းတို့လူသားတွေလို့ပဋိတန်တွေဒါနေမနေတော့ဘူးပဋိတန်တွေမနေရဘူးပေါ့မနေရတော့ဒီဘက်ကသုတိပြတ်ကြွေသေးတယ်ဆိုတော့အဲ့ဘောကရောက်သွားရောက်သွားတော့ခုနငရဲပန်းကြီးခုနငရဲသားတယောက်ခန်းနေတာကိုသွားပြီးတော့တောင်းတယ်အဲ့တော့ဒီကိစ္စစဉ်းစားကြည့်ပေါ့ဉာဏ်ပညာကမဲ့လာပြီခုနဉာဏ်ပညာကလည်းမဲ့လာပြီလူချင်းမှုတွေကိုလည်းအနာမတက်နိုင်နေအနာမတက်နိုင်တော့ဘူးဆိုတော့တိတ်ကြောက်စရာမကောင်းဘူးလားကြောက်စရာကောင်းပါလေဖေ။ကြောက်စရာကောင်းတယ်။ဒါဦးဇင်းတို့လူဘဝမှာဒါတတိတံဝေကရစေရ။အဲ့တော့သိကြောက်စရာကောင်းတယ်။ဒီငရဲပန်းကြီးကိုတခါလေသူ့ကောင်းမော်ပေးပါ။ဟိုငရဲသားတယောက်ကိုရှီကနေအတင်းသွားတောင်း။ဒီပန်းကြီးပန်းဆိုင်ကြီးသူ့ကိုပေးပါ။ပေးပါဆိုတဲ့အခါကျတော့ဟိုငရဲသားလည်းအတိတ်ဘဝကအကုသိုလ်ကံအကျဉ်းကြံတွေကကုန်တဲ့အခါကျတော့အဲ့ငရဲဘဝကလွတ်မြောက်သွားတဲ့အချိန်သူကဝင်အစားထိုးပြီးအဲ့ပန်းကြီးကိုတခါလေဝင်ပြီးကောင်းမော်တင်တာ။တင်တဲ့အခါကျတော့ခုနသောတော့ငရဲသားကခေါင်းပေါ်မှာဒီဓာဆိုင်ကြီးကိုတင်းထားတဲ့ခါတခါတည်းသွေးတွေကပန့်ထွင်တာတို့သွေးတွေပန့်ထွင်နေအောင်သူ့စိတ်ထဲမှာတခါတည်းအာအယောင်လေးနေဖြာထွက်နေတယ်ဒီလိုသူကထင်းပြီးတော့အဲ့ပန်းဆိုင်ကြီးသူ့ပေါ်သူ့ခေါင်းပေါ်တင်းပြီးနောက်ဆုံးတို့တို့ပြောပေါ်လေငရဲခံရဆင်းရဲဒုက္ခတွေပြည့်နေတယ်ဒါပါလဲလို့မေးတဲ့အခါကျတော့အခြေခံကတော့ခုနမတိမှုကြောင်းကျိုးအကောင်းဆိုးအကြောင်းကျိုးကိုမတိမှုမောဟကြောင့်မောဟဆိုတဲ့ဒီတရားကကြီးစိုးလာပြီတဖက်ကလည်းလူချင်းတပ်မှုတွေကအနာမတက်နိုင်ဘူးလူချင်းတတ်မှတ်တဲ့စိတ်တွေကိုအနာမတက်နိုင်ဘူးအနာမတက်နိုင်တဲ့အခါကျဘာဖြစ်လာတော့ပုဂ္ဂိုလ်တစ်ဦးတစ်ယောက်ဒီကိုယ့်ကိုယ်ကိုဆင်းရဲဒုက္ခတွင်တဲ့ကိုဆွဲခေါ်သွားတာပဲဘယ်ကိုဆွဲခေါ်သွားလားဆင်းရဲဒုက္ခတွင်တဲ့ကိုဆွဲခေါ်သွားတာပါဗျာတကယ်တော့လူတိုင်းလူတိုင်းဒီဒကာကြီးတွေဒကာမကြီးဦးဇင်းတို့အားလုံးဆင်းရဲတွင်တဲ့ကိုတော့ဘသူကဆင်းရဲဒုက္ခတွေနဲ့ပြည့်နေနေတဲ့ဒီစင်းရဲတွင်နဲ့ကိုတော့ဘသူကဆင်းသက်တက်ဆင်းခြင်းပါမလဲဘလူးမှမတက်ဆင်းခြင်းဒါပေမဲ့အသိပညာမဲ့လာပြီးလူချင်းမှုတွေကိုအနာမတက်နိုင်တော့ဘူးဆိုတဲ့ပုံကိုတရားအနေနဲ့ကတော့အဲ့ဒီစင်းရဲတွင်ကိုလည်းသူကိုယ်တိုင်ပဲဘာဖြစ်တဲ့တော့ပျော်ပျော်ပါပါကြီးဘာဖြစ်သွားတော့ခုံဆင်းသွားပါတယ်ဗျာခုံဆင်းသွားလေခုံဆင်းရလားလျှောက်သွားလားတော့မသိဘူးတခါရအောင်မလားကဲဒါအဲ့တော့အဲ့ဒါဒီဒါဘာကိုပြောနေတာတို့လို့မေးတဲ့အခါကျတော့ဦးဇင်းတို့ဒီမတိမှုမောဟပဲဒါကြောင့်မလို့မတိမှုမောဟဒီတိတ်ကြောက်ဖို့ကောင်းအတုကဲဆင့်ကျင်ဘက်ကစောစောကပြောတယ်ဦးဇင်းတို့ပညာပဲအဲ့တော့ခုလိုဒီလိုမောဟအကြောင်းကိုသိလိုက်လို့ရှိရင်ပညာအကဲတန်ဖို့ကိုလည်းပို့ပြီးတော့နားလေခွင့်ရတယ်ပညာအကဲတန်ဖို့ဒီပို့ပြီးတော့မြင့်တက်သွားတယ်အဲ့တော့ပညာဒီဦးဇင်းတို့နောက်တစ်ခုကတော့ဘာနဲ့ဥမာတူတော့ဆိုတဲ့အခါကျတော့အလင်းရောင်နဲ့ဥတူတယ်ခုနမောဟဆိုတဲ့ဒီမတိမှုကတော့အမိုက်တိုက်နဲ့ဥပမာတူတယ်။အဲ့တော့ဦးဇင်းတို့မိုက်တိုက်ကြီးဖုံးလွှမ်းသွားပြီဆိုရင်တတ္တဝါတွေဟာဘာမှတည်တည်ကိုယ်ကိုယ်မမြင်ရတော့
ရှောက်တင်တဲ့လမ်းမရှောက်တင်တဲ့လမ်းဒါတွေလည်းမသိတော့ဘူးတဖက်ကကွနာပညာရောင်ကထွန်းပြောင်းလာပြီအလင်းရောင်ရလာပြီဆိုတကားလည်းတိုးတိုးကိုကိုနဲ့မြင်ရတယ်ဟောမြင်လာတဲ့အခါမှာဒါကတော့ရှောက်တင်တဲ့လမ်းဒါကတော့မရှောက်တင်တဲ့လမ်းမိမိတို့ရွေးချယ်ပိုင်ခွင့်ရှိရွေးချယ်မှုကတော့မိမိတို့ရဲ့အပေါ်မှာပဲမူတည်တယ်ဒါကြောင့်မို့လို့ဒီမှာဒီအညစ်အကြေးရှိပါတဲ့မှာမောဟန်တိဟုသောအညစ်အကြေးတည်းအညစ်အကြေးတကအညစ်အကြေးတည်းတဲ့မှာဒါအသာဆုံးအဆိုးဆုံးသောအညစ်အကြေးပဲဒါကြောင့်မလို့ယနေ့ဦးဇင်းတို့ဒီပညာစခန်းကိုရောက်လာတဲ့အခါမှာမိမိတို့တဏ္ဍာမှာဒီမောဟန်တိဟုသောအညစ်အကြေးတွေကိုမလုပ်ပြရမလို့ဖယ်ရှားပြရမယ်မလုပ်ပြရမယ်မောဟတွေကိုဖယ်ရှားပြရပါမယ်ဖေဟာမောဟတိဟုသောအညစ်အကြေးတွေကိုမိမိတို့ထမ်းပေါက်မှာမရောက်ရှိအောင်ဖယ်ရှားပြအဲ့လိုဖယ်ရှားနိုင်ရဲ့အတွက်ခုဦးဇင်းတို့ဒီမောဟတရားကိုဖယ်ရှားနိုင်ရဲ့အတွက်ပညာနဲ့အစားထိုးရအောင်ဖြစ်အဲ့တော့ပညာနဲ့အစားထိုးအောင်ဖြစ်တော့ခုဦးဇင်းတို့ပညာစခန်းကိုစပြီးတော့ဒါတက်လှမ်းတော့မယ်သူတော်ကောင်းတယောက်သူတော်ကောင်းတယောက်ဒီဒိဋ္ဌိဝိတ္တုစခန်းပေါ့ပညာစခန်းကိုစပြီးတော့တက်လှမ်းတော့မယ်သူတော်ကောင်းတယောက်ကဒီယုတ်ပရားတွေပေါ့ယုတ်ပရမတ်ဆိုတဲ့အရှိတရားတွေကိုသိနိုင်ရဲ့အတွက်ဒါပညာစကံကိုစပြီးတော့တလန့်ပြီတလန့်ပြီဆိုရင်အဲ့ဒီပညာစကံကိုတလန့်တဲ့သူတော်ကောင်းကျင့်ရမယ်ကမ္မထံကဦးဇင်းတို့လက်ရှိဟောလက်စာပေါ့ဒါစတုဓာတုဝဋ္ဌံလို့ခေါ်တဲ့ဒီတက္ကမထံအဲ့ဒါတက္ကမထံအကျဉ်းကြီးဦးဇင်းတို့ပြီးခဲ့တဲ့အပတ်ကတော့ဟောခဲ့အဲ့တော့တက္ကမထံအကျဉ်းကြီးတွေကိုခတ်တူတူပြန်ပြီးတော့ချုပ်ကြရအောင်တော့ဓကမရံအကျဉ်းကြီးနဲ့ဒါဓာကြီးလေးပါသဘောတရား12မျိုးကိုမိမိခန္ဓာကိုအစ္ဆဒဗိဒ္ဓတလို့ရှုရအဲ့လိုမိမိရဲ့ခန္ဓာကိုအစ္ဆဒဗိဒ္ဓစစချင်းမှာတော့ဓကမတံမိမိရဲ့ခန္ဓာကိုအစ္ဆဒကိုတဆိုင်မမတ်ရှုတဆိုင်မမတ်ရှုလိုက်လို့ရှိရင်ဘာဖြစ်မလို့အဲ့ဒီချုံပြီးတော့ဓာကြီးလေးပါသဘောတရား12မျိုးခေါ်တဲ့မာကျန်လေးပြောချောဖို့ယောစီပွဲစီပူရေးထောက်တွန်းဒါကိုရှုလိုက်လို့ရှိရင်ဒါကလည်းရေကတော့ဖန်တော့မှန်တော့လို့အကြည့်တုံးကြီးသွားပြီးတော့တွေ့ရတတ်တယ်တွေ့လို့ရှိတယ်ထုံမှာထိုက်ပြီးတော့တို့ဒီတော့ဗန်တော့မန်တော့လို့ကျင်းနေတော့ပါနဲ့တို့အတုံးခဲကြီးမှလည်းပဲဓာတ်ကြီးလေးပါကိုဖြတ်ပြီးတော့စိုက်ဓာတ်ကြီးလေးပါကိုရှူပွားသုံးတတ်ရရှူပွားသုံးတတ်ရရင်တော့အဲ့ဒီမှာကဏဝုန်ဉ္ဘောကလို့ခေါ်တဲ့ဒီအတုံးခဲကြီးကပြိုကွဲသွားပြီးတော့ဒါယုတ်ကလတ်တွေရေသွားပြီးတော့တွေ့နိုင်တယ်ဒါကလွယ်လွယ်ကူကူတွေ့နိုင်အကယ်၍အဲ့လိုမျိုးမတွေ့နိုင်ဘူးမတွေ့ဘူးဆိုခဲ့ရင်ဘာလို့ရတော့အာဂတတက်ကိုတစ်ခါပြန်ပြီးတော့ရှာဖွေရတယ်အာဂတတက်ကိုဆင်ញင်ပြီးတော့သုံးတတ်ရှူပွားလိုက်လို့အာဂတကလာဘပရိစီဒါလို့ခေါ်တဲ့ယုတ်ကလတ်တွေကိုပိုင်းခြားထားတဲ့ဒီအာဂါဒအကြာပေါက်ကလေးကိုညာယူပွားဆင်ញင်လိုက်လို့ရှိတယ်ပဲဒါယုတ်ကလတ်တွေကိုတွားပြီးတော့တွေ့ရတယ်အဲယုတ်ကလတ်တွေကိုတွေ့ပြီဆိုတော့အဲယုတ်ကလတ်တိုင်းယုတ်ကလတ်တိုင်းကိုဒါပရမတ္တဉာဏ်အမြင်စိုက်တဲ့ဒီဒါမိမိတို့ကဆက်လက်ပြီးတော့ယူပွားသုံးတက်ရမှာဖြစ်တယ်အဲတော့ယုတ်ကလတ်မှာဦးဇင်းတို့ပြီးခဲ့တဲ့ဘက်ကပြောခဲ့တာပေါ့ယုတ်ကလတ်အသေးဆုံးအဖွဲ့အစည်းဖြစ်တဲ့ယုတ်တရားဒါပြဉ္ညာနယ်မှာဒါအသေးဆုံးဖြစ်တဲ့ပရမနုမျိုးတဲ့အစားပေါင်းများစွာတင်းငယ်တယ်လို့ယူဆရတယ်ပေါ့။ဦးဇင်းတို့ဒကာကြီးပြောတယ်ပေါ့ quantum ပေါ့နော် quantum ပေါ့။အဲအဲ့လောက်အင်မတန်တင်းငယ်တယ်ဒီအမှုံမွားလေးအဲ့ဒီမှာဦးဇင်းတို့ကမလုပ်အောင်လို့ဆိုတော့သဘောတရားရှင်မျိုးပေါ့။သဘောတရားရှင်မျိုးကိုဆက်ပြီးတော့နားလည်အောင်ယူဆရ။ယူဆရတော့ဒီသဘောတရားရှင်မျိုးကတော့ဦးဇင်းတို့ကခွဲခြားလို့မရဘူး။အဝိနေဘောကလို့ခေါ်တယ်။ခွဲခြားလို့မရတော့သဘောတရားရှင်မျိုး။အဲ့ဒီဦးဇင်းတို့ဉာဏ်ပညာနဲ့မှဒါမြင်ရတာအမှဉာဏ်ပညာမရှိဘဲနဲ့တာမန်ဘောဦးဇင်းတို့မန္တဆက်ကုလို့ခေါ်တဲ့ဒီတာမန်မျက်စိနဲ့ကြည့်ရင်တော့တာမန်မျက်စိနဲ့နားလည်နိုင်တဲ့အရာမျိုးတာမန်မျက်စိနဲ့ကခုနအင်မတန်သေးငယ်တဲ့ခုနဒီယုတ်ကလဘောဦးဇင်းတို့စာပေလောကကအဘိဓမ္မာဘက်ကပြောတော့ယုတ်ကလဘောဦးဇင်းတို့သိပ္ပံပညာဘက်ကခုနကွမ်တမ်ဆိုတဲ့ဒီလိုအင်မတန်သေးငယ်တဲ့အရာကိုတော့မှဦးဇင်းတို့တာမန်မျက်စိနဲ့မမြင်ရနိုင်ပါဘူးမမြင်ရနိုင်တဲ့အတွက်ကြောင့်အင်မတန်သေးငယ်တဲ့ဟာကိုဦးဇင်းတို့ကပါလို့ဆိုဉာဏ်မျက်စိနဲ့ကြည့်ရဉာဏ်မျက်စိနဲ့ကြည့်ရတယ်အဲ့ဉာဏ်မျက်စိကနီးစွာသောအကူအညီကပါဆိုတမာရီအဲ့တမာရီတိဟုသောအကူအညီကိုရထားတဲ့ဒီဉာဏ်မျက်စိနဲ့ကြည့်လို့ရှိရင်ခုနအင်မတန်သေးငယ်တယ်ပြဉ္ညာအစဉ်ဖြစ်တယ်ဒီယုတ်ကလကလေးတွေကိုလည်းစပြီးတော့တွေ့မယ်အဲ့ယုတ်ကလကလေးတွေကိုတစ်ခါထပ်ပြီးတော့ဓာတ်ခွဲရမှာဖြစ်တယ်အဲ့လိုဓာတ်ခွဲတဲ့အခါမှာတော့အဲ့ယုတ်ကလတိုင်းယုတ်ကလတိုင်းမှာရှိတဲ့သဘောတရားအမြဲတမ်းရှိနေတဲ့သဘောတရားက10မျိုးရှိတယ်ဘယ်နှမျိုးရှိတော့သဘောတရား10မျိုးအမြဲတမ်းရှိပါတယ်ဖေဟာသဘောတရား10မျိုးအမြဲတမ်းရှိတယ်အဲ့ဒါကတော့ဦးဇင်းတို့ပထဝီဓာတ်အဘောဓာတ်တေဇောဓာတ်ဝါယောဓာတ်ဆိုတဲ့ဒါမဟာဘုတ်လို့ခေါ်တဲ့တက်ကြီးက၄ပါးပြီးတဲ့အခါကျတော့အမြဲတမ်းယုတ်တရားတိုင်းယုတ်တရားတိုင်းမှာရှိနေတာကဝဏဆိုတဲ့အယောင်ရှိတယ်။သူနဲ့ထိုက်တန်တဲ့အယောင်နောက်တကဂန္ဓဆိုတဲ့အနံ့ရှိတယ်။သူနဲ့ထိုက်တန်တဲ့အနံ့လေးတစ်ခုတော့ရှိလိမ့်။ဝဏဂန္ဓရတ္တဆိုတဲ့သူနဲ့ထိုက်တန်တဲ့အရသာတစ်ခုရှိတယ်။နောက်ဩဇာပေါ့။အဲဩဇာသူနဲ့ထိုက်တန်တဲ့အစီအစေးတက်ကလေးပဲဩဇာပဲ။အဲ့ဒီအစီအစေးတက်လေးတစ်မျိုးရှိတယ်
အဲ့တော့အဲ့ဒီသဘောတရားရှင်မျိုးကိုယုတ်လတ္တန်ယုတ်လတ္တန်မှာသူတော်ကောင်းတယောက်ကဒါဒီပညာစခန်းမှာကိုယ်ပိုင်တမ္မာဒိဋ္ဌိဉာဏ်နဲ့ထွန်းပေါက်သိမြင်ပြီးတော့ဒီသဘောတရားရှင်မျိုးကိုသိအောင်ကြိုးစားရအဲ့လိုသိပြီးသိတဲ့အခါမှာဦးဇင်းတို့ဒီခန္ဓာကိုယ်ကြီးမှာခုနယုတ်တရားတွေကိုခုနကြည့်လိုက်တဲ့အခါမှာယုတ်တရားအမှုန်လေးနဲ့သွားတွေ့ပြီးဆိုဒီယုတ်တရားဆိုရင်ဒေါနာမတ္တသူကဒစိတ်သားလောက်ရှိရေပေါ့ဦးဇင်းတို့ဒီခန္ဓာကိုယ်ကြီးကရေပုံရဒါအကြံမြင်ပြောကြမှာဆိုယုတ်တရားတွေကခုနယုတ်ကလအမှုန်လေးနဲ့စုနေတာ။ဒါကလည်းစုထားလို့ဒီဒစိတ်သားလောက်ရှိတယ်ဒေါနမတ္တ။အဲဒီဒစိတ်သားလောက်ရှိတဲ့ဒီယုတ်ကလတွေကများစွာရှိတော့မရင်မတတ်နိုင်အောင်များနေလို့ဒီယုတ်ကလတိုင်းယုတ်ကလတိုင်းကိုတော့ကိုကညံမိမှာမဟုတ်ဘူး။သို့တော့မိမိညံမိတဲ့ယုတ်ကလတိုင်းယုတ်ကလတိုင်းကိုဖမ်းပြီးတော့ဓာတ်ခွဲလိုက်လို့ရှိရင်အဲဒီသဘောတရားရှင်မျိုးရှင်မျိုးကိုယုတ်ကလတိုင်းမှာအရင်ဆုံးတွေ့အောင်ကြိုးစားရ။တွေ့ပြီဆိုတဲ့သူတော်ကောင်းအောင်နောက်ဗါဆက်လောက်အောင်လေ။ကိုဟောနာကန္နာရတဩဇာရပြီဆိုရင်ဇီဝိတကိုတဆင့်တက်ပြီးတော့ရှုရ။အဲ့တော့ဇီဝိတဒီဦးဇင်းတို့ကြည်တဲ့ယုတ်ကလမကြည်တဲ့ယုတ်ကလဆိုဒီယုတ်ကလကခန္ဓာကိုယ်ခုနစိုက်ရှုတဲ့အခါမှာယုတ်ကလတွေကိုမြင်တဲ့အခါယုတ်ကလက2မျိုးရှိတယ်ကြည်တဲ့ယုတ်ကလက2မျိုးတစားမကြည်တဲ့ယုတ်ကလက2မျိုးတစားဒါလို2မျိုးနဲ့စားရှိကြည်တဲ့ယုတ်ကလတွေကဘာလဲလဲဆိုတော့စောစောပြောတယ်မျက်စိကြည်တဲ့ရှိတဲ့ယုတ်ကလမျိုးစကုတ္တကကလမျိုးပေါ့အဲနားကြည်တဲ့ရှိတဲ့သောတတကကလမျိုးနှာခေါင်းကြည်တဲ့ရှိတဲ့ကနာတကကလမျိုးလျှာကြည်တဲ့ရှိတဲ့ဇိမ်ဝါတကကလံမျိုးကာယကြည်တဲ့ရှိတဲ့ကာတတကကလံမျိုးပေါ့အဲ့လိုမျိုးယုတ်ကလတ်တွေဒီသူကကြည်နေနေတောက်ပါသူကအကြည်တတ်တွေရှိနေတဲ့အတွက်ကြောင့်ဆိုလိုင်းကဥမာစကုတတကကလတ်ဆိုရင်စကုလျင်စကုအကြည်တတ်လျင်10ခုမြောက်ရှိသောယုတ်ကလတ်ပေါ့အဲ့ယုတ်ကလတ်တွေဆိုရင်ဒါကြည်နေတာပေါ့အဲ့တော့အဲ့ကြည်တဲ့ယုတ်ကလတ်တိုင်းကြည်တဲ့ယုတ်ကလတ်တိုင်းမှာတော့ဒီဇီဝိတဆိုတဲ့သက်ဆောင်ဓာတ်ကလေးအရှိမကြည်တဲ့ယုတ်ကလတ်တွေမှာကြတော့ဦးဇင်းတို့ဇီဝိတနောက်ကကလတ်ဆိုတဲ့ဒါတကယ်ကြီးတွေဒီမှာအဘိဓမ္မာသဘောကိုလေ့လာဖို့တဲ့တို့သူတော်ကောင်းများကတော့နည်းနည်းလေးဒါနိုင်ဝါလိမ့်မယ်။ဘုရားရှင်ဇီဝိတနဝကကလတ်ဆိုတဲ့ဇီဝိတတက်ဆောင်တက်ကလေးလျင်၉ခုမြောက်ရှိတယ်ယုတ်ကလတ်ဆိုတာ2မျိုးရှိတယ်။အဲဒီယုတ်ကလတ်မှာဆိုရင်တော့သူကယုတ်ကလတ်အနေနဲ့တော့မကြည်လင်ဘူး။ဒါပေမဲ့သူ့မှာလည်းပဲဇီဝိတဆိုတဲ့တက်ဆောင်တက်ကလေးရှိတယ်။နောက်ဟောမကဘုရားရှင်တို့မှာစေတသာယုတ်တို့ဥဒုဇယုတ်တို့အာရသယုတ်တို့လို့ခေါ်တယ်။ဒီအထကယုတ်တွေပေါ့။အဲဒီယုတ်တွေကတော့ကသူကမကြည်ဘူး။ဇီဝိတလည်းမရှိဘူးပေါ့ဒါကြောင့်မလို့ဦးဇင်းတို့ကဒီဇီဝိတကိုရှုခြင်းစရှုတဲ့သူတော်ကောင်းကမကြည်တဲ့ယုတ်ကလတွေကိုစမရှုအောင်မကြည်တဲ့ယုတ်ကလတွေကိုစရှုရင် तू ကရှိတဲ့ယုတ်ကလလည်းရှိတယ်မရှိတဲ့ယုတ်ကလလည်းဇီဝိတမရှိတဲ့ယုတ်ကလလည်းရှိနိုင်တဲ့အတွက်ကြောင့်ကိုဖမ်းကြည့်လိုက်တဲ့ယုတ်ကလဒီဇီဝိတမပါတဲ့ယုတ်ကလဖြစ်အဲ့မှာကိုကဇီဝိတဆိုတဲ့တက်ဆောင်တက်ကလေးကိုမတိပဲဖြစ်တယ်ဒါကြောင့်မလို့ဇီဝိတကိုရှုခြင်းတဲ့သူတော်ကောင်းကစစချင်းမှာပေါ့ဆိုခြေတဲ့ယုတ်ကလတွေကိုဖမ်းပြီးတော့ရှုရအောင်အဲ့တော့ခန္ဓာကိုယ်ကြီးမှာကတော့ယုတ်ကလတွေအနေနဲ့ပဲမြင်နေတယ်ခြေတဲ့ကောင်းကလည်းပျောက်သွားပြီအဒုံကလေးပျောက်သွားပြီးရုပ်သဘောတရားယုတ်ကလတ်ဒီအနေနဲ့ပဲအသေးဆုံးပြညာအဆင့်ကိုမြင်နေရဆိုတဲ့သူတော်ကောင်းအဲ့မှာဆက်ပြီးတော့ကြည်တဲ့ယုတ်ကလတ်ကလေးတွေကိုအရင်ဆုံးညံနဲ့သိမ့်ကြည့်ရတယ်ပြီးတော့အဲ့မှာရှိတဲ့ခုနတက်ဆောင်ဓာတ်ကလေးကိုဒါရှုကြည့်ရအဲ့တော့ဒါလေးဒီလည်းပဲတကယ်တော့ရှုရခက်တဲ့အထင်မှာတော့ပါတယ်ဒီတက်ဆောင်ဓာတ်ကလေးတွေသို့တော်လည်းပဲဒါကြိုးစားပြီးတော့ရှုရအဲ့တော့တက်ဆောင်ဓာတ်ဆိုတဲ့သဘောကသူကဘာပြောရအောင်ဆိုတော့သူနဲ့တကောင်ကရှင်မောရှင်ပဲရှင်မောရှင်ပဲဆိုတာအတူတကောင်ကဖြစ်နေတဲ့ဒီယုတ်တရားတွေရှိတာအဲ့ယုတ်တရားတွေကိုသူကဗားတယ်ဆိုတော့စောင့်ရှောက်ပေးတယ်ဘလို့စောင့်ရှောက်ပေးတော့ဒီမှာယုတ်တရားတွေမှာသူတို့ဖြည့်ဒီပြက်ဆိုတာဒါရှိတာအဲ့တော့ဖြစ်တဲ့နေရာလေးကနေစပြီးတော့ဟိုဘက်ပြက်တဲ့နေရာလေးကိုယိုင်သွားတယ်ဂျားထဲမှာတီဆိုတာလေးရှိတယ်အဲ့တီဆိုတဲ့နေရာလေးမှာတီတက်နေအောင်သူကထိမ့်သိမ်းစောင့်ရှောက်ပေးထားတယ်သဘောတရားလေးပဲအဲ့တော့ဒန်နေဒီဦးဇင်းတို့ဟိုမျက်စိနဲ့မြင်လို့မြင်ရတာတော့မဟုတ်ဘူးဉာဏ်ပညာနဲ့သာဒါခွဲခြမ်းစိတ်ပြပြီးတော့သိရတဲ့တရားမျိုးဖြစ်တယ်ကောင်းပြီအဲ့တော့အဲ့တက်ဆောင်တက်ကလေးကိုယောဂီကကြင်မြန်များစွာကြိုးစားပြီးတော့ရှုရအဲ့တင်မြန်များစွာကြိုးစားပြီးတော့ရှုလိုက်လို့ချင်းဒီကြည်တဲ့ယုတ်ကလတ်မှာဗထဝီရှုပြီးပြီးအာဘောရှုပြီးပြီးဒေဇောရှုပြီးပြီးဝါယောရှုပြီးပြီးဝေါနာဆိုတဲ့အစင်ရှုပြီးပြီးကာဏဆိုတဲ့အနတ်ရှုပြီးပြီးရတ္တဆိုတဲ့အရသာရှုပြီးပြီးဩဇာဆိုတဲ့အစီစေးတက်ကလေးရှုပြီးပြီးဆိုအဲ့မှာဇီဝိတာလေးကိုဆက်ကြည့်အဲ့မှာဘလို့သွားပြီးတော့ယောဂီကတွေ့မလဲဆိုတဲ့အခါကျခုနပြောတဲ့ဒီသဘောတရားလေးတစ်ခုဒီကျန်တဲ့သူနဲ့ခုနအတူတကောဖြစ်နေတယ်ဒီကျန်တဲ့ကလတ်တူလို့ခေါ်တာပေါ့ကလတ်တူယုတ်တရားတွေကလတ်တူယုတ်တရားဆိုတာဒီခုမိမိကြည်ထားတဲ့ယုတ်ကလတ်တွေနဲ့အတူအတွင်းမှာအတူတကောဖြစ်နေတဲ့အခြားသောယုတ်တရားတွေခုနကိုရှင်မျိုးရှိမယ်ပေါ့အဲ့ရှင်မျိုးကိုသူကဒါစောင့်ရှောက်ပေးထားတယ်ခုနပြောတယ်ဖြစ်တဲ့နေရာကနေပြီးဟုတ်ပြတ်တဲ့ဘက်ကိုယိုင်သွားတဲ့အခါမှာဒီတီဆိုတဲ့သဘောလေးရှိတယ်အဲ့တီမှုလေးကိုတောက်လျှောက်တီနေအောင်သူကစောင့်ရှောက်ပေးထားတဲ့သဘောလေးအဲ့ဒီဘောလေးကိုတိမ်ကျင်မှများစွာရှုလို့ရှိရင်ခုနမိဘနဲ့သားသမီးတို့မိဘနဲ့သားသမီးမှာခုနမိဘတယောက်ကသားသမီးကိုတီနေအောင်ပေါ့ကျေးဇူးပြု
ဖြစ်အောင်လည်းကျေးဇူးပြုတယ်တည်အောင်လည်းပြုဒီနေရာမှာတည်အောင်ကျေးဇူးပြုနေတဲ့သဘောပေါ့အဲ့ဒါဒီဒါတက်ဆောင်တက်ကလေးဇီဝိတကရဲ့သဘောပဲအဲ့ဒါလေးကိုစူးစမ်းမိရှုလို့ရင်တက်ခါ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 ရှုရင်တော့တကြိမ်ကြိမ်တော့ယောဂီကဒါသဘောပေါက်လာသဘောပေါက်လာပြီဆိုဒါဇီဝိတကိုနားလည်သွားပြီဒီလိုပြောလို့ရနားလည်သွားရင်ဘာထပ်ပြီးရှုရမလဲအဲ့တော့ဘာထပ်ရှုရမလဲဆိုတော့ဦးဇင်းအိုင်မှာဇီဝိတပြီးလို့ရှင်တော့အဲ့ကြည်တဲ့ရုပ်တွေကိုစပြီးတော့ရှုလို့ရတယ်အဲ့တော့အကြည်ရုပ်တွေရှုပေါ့အကြည်ရုပ်တွေကိုရှုတဲ့အခါမှာဦးဇင်းတို့ကစက္ခုအကြည်ပေါ့စက္ခုအကြည်ကိုရှုကျင်တယ်ဆိုလို့ရှိရင်ယုတ်ကလတ်တိုင်းယုတ်ကလတ်တိုင်းမှာခုနကြည်တဲ့ယုတ်ကလတ်တွေပေါ့ကြည်တဲ့ယုတ်ကလတ်တွေမှာကိုကဒီဇီဝိတတီကိုမျိုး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 ရှုလို့ရတယ်ရှုလို့ရပြီဆိုတော့သူတော်ကောင်းကဒီဇီဝိတကိုခုနမကြည်တဲ့ယုတ်ကလတ်တွေမှာရှုကျင်သေးတယ်ဆိုရင်ခုနကြည်တဲ့ယုတ်ကလတ်ကိုထားမကြည်တဲ့ယုတ်ကလတ်မှာတခါထပ်ပြီးတော့ခုနနှမ်းပြီးတော့ခန္ဓာကိုယ်ဓာတ်ခွဲတဲ့ယုတ်ကလတ်တွေပဲမြင်လာပြီးမြင်လာပြီးဆိုအဲ့ယုတ်ကလတ်ထဲမှာမကြည်တဲ့ယုတ်ကလတ်ကိုညံနေတင်းစီထားမယ်တင်းစီထားပြီးအဲ့ဒီယုတ်ကလတ်မှာခုနပထဝီအာဘောတေသောဝါယောဟောနာကန္နာရတ္တဩဇာတိရှုရပြီဆိုရင်အဲ့မှာရှိတဲ့ဇီဝိတလေးကိုရှုကြည့်ရှုကြည့်ရင်တော့တချို့ချို့ယုတ်ကလတ်မှာဇီဝိတရှာလို့မတွေ့တချို့ချို့ယုတ်ကလတ်မှာတော့အဲ့မှာဇီဝိတဆိုရယ်ခုနတက်ဆောင်တက်ကလေးကိုသွားသွားပြီးတော့တွေ့လိမ့်မယ်ကလတ်တူယုတ်တရားတွေကိုစောင့်ရှောက်ပေးထားတဲ့သဘောလေးပဲအဲ့ဒါလေးကိုသွားသွားတွေ့ပြီဆိုရင်တစ်ချိန်တွေ့ပြီတစ်ချိန်တွေ့ပြီဆိုရင်အဲ့ထက်ခါတက်ခါရှုပြီးလို့ရှိရင်ယုတ်ကလတ်တော်တော်များများမှာပေါ့တိုးတော်ခုနပြောတယ်မကြည့်တဲ့ယုတ်ကလတ်တိုင်းမှာတော့ဇီဝိတမရှိတဲ့အတွက်ကြောင့်အဲ့တော့ရှိတဲ့ယုတ်ကလတ်ဒီမှာမိမိကတော်တော်များများညံလေးနဲ့ရှုနိုင်ပြီဆိုကြဆိုအဲ့လိုရှုနိုင်ပြီဆိုရင်ဒါဇီဝိတကိုမိမိကကျွမ်းကျင်ကျင်နဲ့ရှုနိုင်သွားပြီယုတ်ကလတ်ဒီမှာကြည်တဲ့ယုတ်ကလတ်မှာလည်းရှုတတ်ပြီမကြည်တဲ့မကြည်တဲ့ယုတ်ကလတ်မှာလည်းရှုတတ်ပြီရှုတတ်ပြီဆိုရင်နောက်တစ်ဆင့်တက်ပြီခုနစက္ခုအကြည်တက်ကိုရှုရစက္ခုအကြည်တက်ကိုရှုခြင်းတော့ဘာလို့ရတော့ခုနမျက်စီဝင်ခြင်းပေါ့မျက်စီဝင်ခြင်းမှာရှိတဲ့ကြည်တဲ့ယုတ်ကလတ်တစ်ခုကိုလှမ်းပြီးတော့တင်းစီရညံနဲ့တင်းစီတာတင်းစီပြီးတော့အဲ့ကြည်တဲ့ယုတ်ကလတ်ကိုတကားနဲ့တက်ခွဲပေါ့တက်ခွဲတဲ့အခါမှာခုနပထဝီအာဘောတေဇောဝါယောဝေနာကန္နာရတ္တာပြီးတော့ဇီဝိတလေးပါဝေနာကန္နာရတ္တာဩဇာပြီးတဲ့ကဇီဝိတလေးပါတွေ့မြင်ကိုမျိုးအဲကိုမျိုးတည်းတွေ့ထားပြီဆိုလို့ချင်းအဲ့ဒီမှာဒီကြည်တဲ့ခုနအကြည်တက်ကလေးပေါ့အဲ့အကြည်တက်ကလေးကိုသူကဘာလို့ရအောင်ဆိုတော့စက္ခုအကြည်ဟုတ်မဟုတ်ကိုမိစရတော့စမ်းစရတော့မယ်ဆိုဘာလို့ရအောင်ဆိုတဲ့အခါကျတော့ဒီဦးဇင်းတို့ကိုတွေ့ထားတဲ့ဒီကြည်တဲ့ယုတ်ကလေးကဒီစေကုမြောက်ကိုကိုကသိကျင်တာဖြစ်တဲ့အတွက်ကြောင့်ဒီစကုမြောက်ကိုဘာလို့ရမလို့ဆိုတော့ဘေးကမိမိကသိသိထားတဲ့ယုတ်ကလတ်ရဲ့အနီးအနားမှာရှိတယ်ပေါ့ယုတ်ကလတ်တော်တော်များများပေါ့ယုတ်ကလတ်အများစုရဲ့အယောင်ကိုလှန့်အာယုံယူကြည့်ရတယ်အာယုံယူကြည့်တဲ့အခါမှာမိမိသိသိထားတဲ့ယုတ်ကလတ်ဒီအကြည်ယုတ်ကလေးပေါ့အဲ့အကြည်ယုတ်ကလေးကိုကိုလှန့်အာယုံယူလိုက်တဲ့ဒီအယောင်ကယုတ်ကလတ်အများစုရဲ့အယောင်ကလာပြီးတော့ရိုက်ခတ်ခဲ့တယ်ဆိုရင်ဒါစကုကြည့်လို့ခေါ်တယ်ရူပါပိဂါတာရဟပဲဒီရူပါယုံလေးကရိုက်ခတ်ခြင်းကထိုက်တန်တယ်အကြည်ယုတ်ကလေးပဲဒါဆိုလို့ရှိရင်ဒါကိုစက္ခုအကြည်လို့ဒီလိုဆုံးဖြတ်ရသို့တော့မျက်စိမှာရှိတဲ့အကြည်ယုတ်တိုင်းစက္ခုအကြည်ဖြစ်နိုင်သလားဆိုတော့ဒါတော့မဖြစ်နိုင်ဘာဖြစ်လို့လဲဆိုတော့ဦးဇင်းတို့ဒီမျက်စိဝင်ခြင်းမှာကြည့်လို့ရှိရင်သူကကာယဆိုတဲ့ဒီကာယအကြည်ဓာတ်တွေလည်းရှိတယ်။ကြောင့်မလို့ဦးဇင်းတို့ကာယအကြည်ဓာတ်ရှိလို့မျက်စိကိုသွားထည်ရင်ဒီကကြီးတွေထိမှန်းမသိဘူးလား။သိတယ်။အထီးနောင်ကိုထိမှန်းသိခြင်းဒီဒါကာယအကြည်ကြောင့်သူမသိနိုင်ဒါမဲ့ဦးဇင်းတို့သွားပြီးထိနိုင်လို့ရှိရင်ထိမှန်းသိနေခြင်းဒီဒါဒီကာယအကြည်ရှိလို့ပဲအဲ့တော့ကာယအကြည်ကဟိုတလောကပြောရတဲ့အတိုင်းပဲခန္ဓာကိုယ်ဒီခန္ဓာကိုယ်တစ်ခုလုံးမှာပြန့်နှံ့ပြီးတော့ရှိနေတာဖြစ်တယ်ဖြစ်တဲ့အတွက်ကြောင့်ဒီမျက်စိဝင်းကျင်မှာကြည်တဲ့ယုတ်ကတ်ကိုဖမ်းပြီးသိသိပြီးလို့ရှုတဲ့အခါတိုင်းမှာရူပါယုံကိုအောင်ယူလို့ရှိရင်ဒီရူပါယုံရိုက်ခတ်ခြင်းကထိုက်တန်တဲ့ဒီစက္ခုအကြည်ဆိုတာကိုယ်ဖမ်းသိသိလိုက်တဲ့ဒီအကြည်ယုတ်ကတ်ကလေးမှာလာရိုက်ခတ်ခြင်းမှာလိုက်ရိုက်ခတ်မရကြလို့ရှိရင်ကိုကဒါငါရှုတာမှားနေသလားဒီလိုတန်တရားဝင်စရာမလိုဘူး။ဩဒါဆိုလို့ရှိရင်တော့ဒါဒီစက္ခုအကြည်မဖြစ်နိုင်ဘူး။ဒါကာယအကြည်ဖြစ်လိမ့်မယ်။အဲ့တော့ဘာလို့ရတော့နောက်ကြည်တဲ့ယုတ်ကလတစ်ခုကိုပြန်ပြီးတော့ညာနဲ့ပြန်တင်းစီပြီးတဲ့အခါမှာအဲ့ကုနာကိုတင်းစီထားတဲ့ယုတ်ကလကဲဝင်းကျင်မှာရှိတဲ့ယုတ်ကလအများစုရဲ့ယုတ်ကလတော်တော်များများရဲ့အယောင်ကိုတစ်ခါလှမ်းပြီးတော့အာယုံယူ။အာယုံယူလိုက်လို့ရှိရင်ဘာဖြစ်တော့အဲ့ဒီကိုအာယုံယူလိုက်တဲ့အယောင်ကကိုတင်းစီထားတဲ့ဒီအကြည်ယုတ်ကလေးကိုလာပြီးတော့ရိုက်ခတ်ပြီးရိုက်ခဲ့ပြီဆိုရင်တော့ဒါကိုဦးဇင်းတို့ကစက္ခုအကြည်လို့ယောဂီကဒီလိုဆုံးဖြတ်ရတယ်။အဲ့တော့ဒီနေရာမှာခဏရက်ပြီးတော့တို့တရားကြီးတွေတခမကြီးတို့နည်းနည်းပြောချင်တာကယုတ်တရားတွေကတိတ်ပြီးလှင်းလင်းမြန်မြန်ကြီးနဲ့ဖြစ်နေတယ်။မှတစ်စက္ကန့်လို့ခေါ်တဲ့လက်ပြတ်တတို့ဒီတစ်စက္ကန့်အတွင်းမှာတော့မှဂရေ9000လောက်ဖြစ်ပြီးတော့ပြတ်သွားတယ်။ဆိုလိုရင်းကတစ်စက္ကန့်ကိုအပုံဂရေ9000ပုံရင်ဒီပုံလောက်ပဲတက်တန်းရှိတယ်ဒီယုတ်တရားက။အဲ့ယုတ်တရားကိုအခုပြောသလိုပေါ့လေဒါကြတဲ့ယုတ်တရားလေးကိုသိသိအဲ့မှာကြည့်တဲ့ပတဝီအဘောတေသောဝါယောဝဏကန္နာရတ္တဩဇာဇီဝိတတိကိုမျိုးသိသိပြီးတော့မှဒါကဒီစက္ခုအကြည်ကိုသိနိုင်ရေဟုတ်မဟုတ်ကိုစမ်းစီရေအတွက်ရူပါယုံကိုနှံ့ပြီးတော့အာယုံယူရူပါယုံလေးကရိုက်ကတ်ကမှဒီမှာ
ဒီကိုသိသိရတဲ့အကြည်ယုတ်ကလေးကိုလာရိုက်ခိုင်းဒါကိုစကုအကြည်လို့ဒါဆုံးဖြတ်ရတယ်ဆိုတဲ့သတိစကုတတကစကုအကြည်ယုတ်ကိုရှုဖို့အရေးဒီတို့တကကြီးတကမိုက်တွေအခုချိန်တွေးရင်ဖြစ်နိုင်တယ်လို့ထင်ပါမလားမထင်ပါဘူးဖေဟာဒါဖြစ်နိုင်ဖို့ရန်အင်မတန်ခဲကြီးနေလို့ဒီလိုတွေးရင်တွေးမှာတနည်းအားဖြင့်မဖြစ်နိုင်ပါဘူးလို့ဒီလိုပြောရင်ပြောသွန်းတော့ဦးစင်းတို့ဒီနေရာမှာညံတဲ့သဘောကိုကိုကနားလည်ထားဘူးလို့ညံတဲ့သဘောကိုညာငဲ့သဘောကိုနားလည်ထားဖို့လိုတယ်ညာဆိုတာဦးဇင်းတို့သိပြီးတော့ထင်မြင်တယ်အဲ့ကကြတော့စိတ်ဆိုတဲ့အတိညာနဲ့မှရှင်တွဲဖြစ်တဲ့ဒီနန္တရားကသူကဂရေတသိန်းလောက်ဖြစ်တယ်ခုနကဒီရုပ်တရားကတစ်စက္ကန့်ကိုအပုံဂရေ9000ပုံတစ်ပုံလောက်အသက်ရှိတယ်တနည်းအားဖြင့်ဟိုအင်မတန်လင်းလင်းမြန်မြန်ကြီးဖြစ်တယ်သို့တော့နန္တရားကသူ့ထက်ပိုပြီးတော့လင်းမြန်သူ့ထက်ပိုပြီးတော့လင်းမြန်တယ်မှာဂရေတစက္ကန့်ဟိုဂရေတသိန်းလောက်ပုံရင်ဒီပုံလောက်ပဲသူကဖြစ်ပြီးပြတ်သွားတဲ့အတွက်ကြောင့်အဲ့မှာဉာဏ်ပညာတွေကအများကြီးပဲအဲ့တော့ရုပ်တဲ့သူကဉာဏ်ကပို့ပြီးတော့ဆိုလိုရင်းပြောရကျင်တာကလင်မြန်နေရအောင်လင်မြန်တဲ့အတွက်ကြောင့်ဥမာဇက်ခုကြီးရှူလိုက်တဲ့အချိန်မှာဒီဉာဏ်ပေါ့အတိဉာဏ်နဲ့ဟိုဒီယုတ်ကလတ်တစ်ခုကခုနဟိုပထဝီကိုရှူလိုက်တဲ့အခါပထဝီရှူပေမဲ့ပထဝီလို့တည်သွားတယ်ဒီအတိဉာဏ်တည်သွားတဲ့အချိန်မှာဒီယုတ်ကလတ်ကမပြည့်စည်သေးဘူးဘာလို့ဆိုတော့စိတ်ကအញ្ញမ်းကြီးမြန်တာကိုစိတ်တည်သွားတဲ့အချိန်အနာကကုနာဟောပထဝီပြီးတော့အာဘောရှုမယ်တေဇောရှုမယ်ဝါယောရှုမယ်အဲ့လိုရှုနေတဲ့အချိန်မှာဒီအတိညာဏ်ကတော့မှတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုသိသွားတာဒီယုတ်ကလကိကသူကတက်တန်းရှိနေတော့သူကတက်တန်းရှိတယ်သူကဟိုစိတ်တက်ကနဟို50တချက်အသက်ရှိတာအဲ့ဒီခါကျတော့အဲ့လိုဦးဇင်းတို့ကနားလည်ထားလို့ရှိရင်တော့နန္တရားငံပို့ပြီးတော့လင်းလင်းမြန်မြန်ဖြစ်တဲ့အတွက်ကြောင့်တစ်လုံးစီတစ်လုံးစီသဘောတရားတစ်ခုစီတစ်ခုစီကိုစင်ရင်နေခြင်းဒီဒါစင်ရင်လို့ရတယ်ဆိုတာမျိုးကိုတော့မိမိတို့ကဒါတရားတရားနဲ့ဥစွာပထမယုံကြည်ရမှာဖြစ်တရားနဲ့ရှည်သွားဘောတော့တရားနဲ့ယုံကြည်ရမှာဖြစ်သို့တော့တကယ်လက်တွေ့ပိုင်းပါလာတဲ့အခါကျရင်တော့တို့တကယ်ကြီးတကမိုက်တွေမိမိတို့လည်းတကယ်ကြည်ညာကျိုးကိုအားထုတ်လာပြီဆိုရင်တော့ကိုယ်တမ္မာဒိဋ္ဌိဉာဏ်ပညာနဲ့ကိုယ်ကိုယ်တိုင်ထွန်းပေါက်သိမြင်ပြီဆိုရင်အဲ့ကြရင်တော့ဦးဇင်းတို့ဘာမှညင်းနေရမရှိတော့ဘောဖျားရှင်ဟောတဲ့တရားတွေဒီတကယ်အရှိတရားတွေပါလာဆိုတော့အဲ့ကြရင်တော့တို့တကယ်ကြီးတကမိုက်ကြီးတွေအားလုံးကကိုယ်စီကိုယ်စီလက်ခံနိုင်မှာဖြစ်တယ်ကောင်းပြီဒါဇက်ကုအကြည့်လေးကိုအဲ့လိုရပြီဆိုတဲ့သူတော်ကောင်းကဇက်ကုကြည်တက်ကလေးကိုမျက်ကြည့်ဝင်ကြည့်မှရပြီဆိုတက်ကတက်ကယူအဲကြည်တဲ့ယုတ်ကလေးကိုဖန်တင်းကြည့်လိုက်ပထဝီအာဘောတေဇောဝါယောဟောနာကန္နာရတ္တဩဇာဟောပြီးတက်ကကြဇီဝိတဇက်ကုအကြည်ထက်ကတက်ကယုတ်ကလေးတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုကြောင်းကြောင်းယူတော်တော်လေးရှုလို့ရပြီရပြီဆိုတဲ့သူတော်ကောင်းကနောက်တစ်ခုကြောင်းလို့ရပြီသောတာအကြည်အဲသောတာကြီးကိုရှုခြင်းနဲ့စောစောကပြောတဲ့အတိုင်းပဲဒီနားပေါ့နားဝင်းကြည့်ပေါ့အခုဆိုကြမှာဆိုတက်ကမဏကိုရှုလိုက်လို့ယုတ်ကလေးတွေအနေနဲ့အကုန်လုံးတွေ့ပြီဆိုရင်အဲ့နောင်ဝင်းကျင်လောက်ကိုဖမ်းပြီးတော့အဲ့မှာရှိတဲ့ကြည်တဲ့ယုတ်ကလတ်တစ်ခုကိုအာယုံနဲ့ယူရတင်းစီထားရတယ်ဉာဏ်ပညာနဲ့တင်းစီပြီးတဲ့အခါကျအဲ့မှာကဗထဝီအဘောဒေသဝါယောဝနာကန္နာရတ္တဩဇာဇီဝိတတိရှုပြီးတဲ့အခါအဲ့မှာအတန်ပေါ့အဲ့အတန်ကတော့အစ္ဆဒအတန်လေးရတယ်ဘိဒအတန်လေးရတယ်ဘလို့အတန်မဲ့ဖြစ်ဖြစ်လှမ်းပြီးအာယုံယူလို့ရအဲ့လိုအတန်ယူလိုက်လို့ရှိရင်လည်းဒီကိုအာယုံယူလိုက်တဲ့အတန်ကကိုတင်းစီထားတဲ့အကြည်ယုတ်လေးကိုလာပြီးတော့တတ္တပိဂါတာရဟပဲဒီတတ္တယုံလေးကရိုက်ခတ်ခြင်းကထိုက်တန်နေအကြည့်တက်ကလေးပဲနားကြည့်ဆိုအဲ့တော့ကျွန်တော်ကအတန်ကိုလှမ်းပြီးအောင်ယူရင်ဒီအတန်လေးကလာပြီးတော့ကိုသိသိထားတဲ့အကြည့်ယုံလေးကိုလာပြီးရိုက်ခတ်လို့ရှိရင်ဒါကိုနားအကြည့်သောတာအကြည့်လို့ဒီလိုခေါ်တယ်သောတာအကြည့်အရပြီဆိုလို့ရှိရင်အဲ့နောင်ဝင်ကျင်မှာပဲတခါထက်ခါတက်ခါအကြည့်ယုံကလေးကိုသိသိပြီးတော့အဲ့ဒီနားအကြည့်သောတာအကြည့်လေးယုံကလေးကိုထက်ခါတက်ခါအကြည့်ရပြီဆိုတဲ့သူတော်ကောင်းတယောက်ကနောက်တခါနှာခေါင်းအကြည့်ဃာနအကြည့်ကိုပြောင်းကြည့်ရှုကျင်စလို့တူပဲအဲ့ဒီနှာခေါင်းပေါ့နာဒီဝါဒီနှာခေါင်းဝန်းကျင်ပေါ့ထဲပေါ့အနာဒီဝါဒီနှာခေါင်းဝန်းကျင်မှာလှမ်းပြီးတော့ကြီးလိုက်လို့ရှင်အဲ့မှာယုတ်ကလတ်တွေအနေနဲ့တွေ့အဲ့ဒီကကြီးတဲ့ယုတ်ကလတ်တစ်ခုကိုတခါသိမ်းစီရပြန်တယ်သိမ်းစီပြီးတော့ကြီးညာနဲ့သိမ်းစီတာရဲ့အဲ့မှာပထဝီအဘောတေဇောဝါယောဟောနာကန္နာရတ္တဩဇာဇီဝိတာဒီကိုမျိုးရှုလို့ရပြီဆိုရင်အဲ့ဒီအနိနာမှာပဲရှိရယုတ်ကလတ်အများစုရဲ့အနံ့ကိုပဲလှမ်းပြီးအာရုံယူရအာရုံယူလို့ရှင်အဲ့မှာသူကဒီအနံ့လေးကကိုသိမ်းစီထားတဲ့အချီယုတ်ကလေးကိုလာပြီးတော့ရိုက်ခတ်လိုက်အဲ့လိုရိုက်ခတ်ပြရင်လည်းပဲကိုသိသိတာတဲ့အကြည်ယုတ်ဒီဒါဃာနအကြည်တေချာပြီအကယ်၍မရိုက်ခတ်ဘူးဆိုရင်လည်းဒါဒီကာယအကြည်ဖြစ်နိုင်တယ်လှုပ်ခဲလိုက်နောက်ယုတ်ကလတ်တစ်ခုကိုပြောင်းရှုဖို့ကြည်တဲ့ယုတ်ကလတ်ဒီလိုပုံစံနဲ့ကိုကထက်ခါထက်ခါလေ့ကျင့်လိုက်လို့ရှိဒီဟိုဃာနအကြည်လို့ခေါ်တဲ့ဒီနှာခေါင်းအကြည်တက်ကလေးကိုကနားလဲလိုက်နားလဲလို့ရှိရင်နောက်တစ်ခုပြောင်းမယ်လျှာအကြည်ဇိန်ဝါအကြည်ကိုပြောင်းရှုအဲ့တော့လေခုနလိုပေါ့ရှားဝင်းကြီးမှာကြည်တဲ့ယုတ်ကလတ်တစ်ခုကိုဖမ်းပြီးတော့သိသိတာညံနဲ့ပြီးတဲ့အခါကျလို့ရှိရင်ဒါသဘောတရားတွေကိုဒါပဒဝီအဘောတေဇောဝါယောဟောနာကန္နာရတ္တဩဇာဇီဝိတတိရပြီဆိုရင်ခုနအယနာလေးတခုခုလှမ်းအာရုံယူရတယ်အဲ့တော့အယနာကလည်းခုနအဲ့ဒီကိုသိသိထားတဲ့လျှာဝန်းကျင်တောင်မှာရှိတဲ့အယတာတခုခုလှမ်းအာရုံလို့ရှိရင်အဲ့မှာဒီအယတာကိုအာရုံယူလိုက်တဲ့အယတာ
တက်ကလေးကကိုသိမ့်စီထားတဲ့အခြေရုပ်ကလေးကိုလာပြီးတော့ရိုက်ခတ်လိုက်ရိုက်ခတ်လို့ရှိရင်ဒါဒီဒါလျာကြီးအဲဒါရပြီဆိုရင်ဒါလေးကိုလည်းထက်ကတက်ကနဲ့ရှူပွားသုံးသပ်ချိန်မှန်များစွာတော့လေ့ကျင့်ပေးရတယ်ရပြီဘယ်ချိန်မှဖန်ရှူလိုက်ရှူလိုက်ဒီလျာကြီးလေးကိုလည်းကိုကရှုတ်တက်သွားပြီဆိုရင်နောက်တစ်ခုကိုကြီးပေါ့ဟောကိုကြီးရရင်တော့သူကခန္ဓာကိုယ်အနှံ့မှာရှိနေတဲ့အတွက်ကြောင့်မိမိခန္ဓာကိုယ်ကဒန်လေးပါဖန်ဆိုင်ကလို့ယုတ်ကလတ်တွေကြီးတဲ့တွေ့ပြီဆိုအဲ့မှာကြည်တဲ့ယုတ်ကလတ်တွေရှိတယ်ဘယ်ကယုတ်ကလတ်ပဲဖြစ်ဖြစ်မျက်စိနားနာလျာကိုပေါ့အဲ့ဘယ်နေရာမှာပဲဖြစ်ဖြစ်ကြည်တဲ့ယုတ်ကလတ်တစ်ခုကိုဖန်သိမ့်ကြည့်တာသိမ့်ကြည့်တာပြီလို့ရှိရင်အဲ့မှာရှိတယ်ဒီမှာကျတော့ तू ကအာယုံက၃မျိုးဖြစ်သွားတယ်အဲ့မှာတော့ဦးဇင်းတို့ယောဂီတွေကိုစိတ်ကြည်လက်ရှိတယ်ဒီခါလေးမှာသင်ပေးရတယ်နည်းနည်းလေးညံပါပြီးတော့ထက်တဲ့သူတော်ကောင်းတွေအတွက်ကတော့လောလောကူကူနဲ့ तू ကဟိုရတချို့ချို့ကျတော့ तू ကအာယုံက၃မျိုးဖြစ်နေတဲ့ဘလို့လဲဒီလိုစသည်အပြင်နည်းနည်းလေးတော့ပြောတတ်တာအဲ့တော့ဦးဇင်းတို့ကကကြည်တဲ့ယုတ်ကလတ်တစ်ခုလေးကိုဖမ်းပြီးတော့ညနေသိမ့်စီတာသိမ့်စီမိတဲ့ကအဲ့မှာဒီဖောဓမာယုံဆိုတာဦးဇင်းတို့မမေ့ရဘူးဖောဓမာယုံဆိုတာအာဘောဓာတုဝိဥစီတံပဲအဲ့တော့အာဘောဓာတ်ကိုကျင်ထားတဲ့ဓာတ်၃ပါးရဲ့အပေါင်းအဲ့တော့ဆိုကြပါစို့ပထဝီဓာတ်တေဇောဓာတ်ဝါယောဓာတ်အဲ့၃ခုဒီတာဖောဓဘာယုံလို့ခေါ်တယ်သူကတွိဋ္ဌိခေါင်းနဲ့ယုတ်တရားတွေအဲ့တော့အဲ့တည်းမှာဥမာပထဝီပေါ့ပထဝီဆိုပထဝီရဲ့တေသောဆိုရင်တေသောပေါ့အာဘောဆိုအာဘောအဲ့၃ခုရှိတယ်အဲ့၃ခုတွေကနေဦးဇင်းတို့ကဘာလို့ရမလို့ကြိုက်ကြတဲ့ခုကိုလမ်းအာယုံယူရတယ်အဲ့တော့ဂျီနန်ယုတ်ကလတ်တခုကိုကိုမိမိကညံနေသိသိထားတယ်ပြီးတော့အဲ့ပထဝီကိုအာယုံယူမယ်ဆိုပထဝီကမာမှုသဘောလေးကိုလမ်းအာယုံယူကြည့်အာယုံယူကြည့်အဲ့မာမှုသဘောလေးကကိုသိသိထားတဲ့ဒီအခြေယုတ်ကလေးကိုလာပြီးတော့ရိုက်ကတ်တယ်ဆိုရင်ဒါဒီကာယအခြေအကာယကြီးရပြီဆိုလို့ရှိရင်ထက်ကထက်ကယူကြည့်ရပြီဆိုနောက်တခါအာယုံပြောင်းကြည့်လိုက်ကိုကပထဝီကိုယူထားတယ်ကွနသုံးမျိုးရှိတဲ့တရားကိုကပထဝီကိုကြည့်ပြီးပြီဆိုရင်နောက်တော့ကဘာလုပ်ရမလဲဆိုတော့ဒီတေသောပူမှုအိမ်မှုတစ်ခုကိုလှန့်အာယုံယူကြည့်အဲ့လိုပူမှုအိမ်မှုတစ်ခုကိုလှန့်အာယုံယူလိုက်လို့ရှိတယ်ဒီပူမှုပေါ့ကိုအာယုံယူတဲ့ပူမှုလေးကကိုသိမ့်ကြည့်ထားတဲ့အခြေတက်ကလေးကိုလာပြီးတော့ရိုက်ခတ်ပြီးဆိုလို့ရှိရင်ဒါလည်းပဲဒါကာယအခြေကိုသိမ့်ကြည့်ထားတဲ့အခြေယုတ်လေးဒီကာယအခြေလို့တလို့နားလဲရအောင်နောက်တော့ကနှစ်ခုပြီးနောက်ဆုံးဖြစ်တဲ့ဒီဟိုပထဝီလေးကိုကရှုတ်တက်ပြီးအဲတေသောလေးရှုတ်တက်ပြီးဆိုရင်နောက်ဆုံးတစ်ခုဖြစ်တဲ့ဗါတဲ့တော့ဝါယောအဲဝါယောမှာတော့ကထောက်မှုတွန်းမှုပေါ့ဒီလိုတစ်မျိုးမျိုးရှိတယ်အဲနှမျိုးကိုလည်းမိမိကလှမ်းပြီးတော့အခြေယုတ်ကလေးကိုသိမ့်ကြည့်တာပြီးတော့အဲထောက်မှုတွန်းမှုတစ်ခုခုလှမ်းအာယုံယူကြည့်အာယုံယူကြည့်လို့ရှိရင်ကိုသိမ့်ကြည့်တဲ့အခြေယုတ်ကလေးကိုလမ်းပြီးရိုက်ခတ်နေလို့ရှိရင်ဒါဒီကာယအခြေလို့တလို့သဘောပေါက်ရအဲ့လိုဆိုလို့ရှိရင်ဒါထက်ကတက်ကနဲ့လေ့ကျင့်လိုက်ပြီးတော့ကိုခန္ဓာကိုယ်မှာသကုအခြေသောတာအခြေခန္ဓာအခြေဒိဝအခြေကာယအခြေရပြီဆိုတဲ့သူတော်ကောင်းဘာလို့ရအောင်ဆိုတော့တက်စင့်တက်ပြီးတော့ဘာဝရုပ်တွေကိုရှုရတယ်ဘာကိုရှုရလဲဘာဝရုပ်တွေကိုတဆင့်တက်ပြီးရှုရပါမယ်ခင်ဗျာအဲ့တော့ဘာဝရုပ်တွေကိုတဆင့်တက်ပြီးတော့ရှုရတဲ့အပိုင်းလည်းကြာအောင်ဘာဝရုပ်ကတော့ရှုရခက်တဲ့အထင်းမှာသူလည်းပဲပါတယ်အဲ့ကကျတော့ဘာဝရုပ်ကိုရှုခြင်းနဲ့ဆိုတဲ့သူတော်ကောင်းတယောက်ကခုနလိုပေါ့သို့တော့ဒီဘာဝရုပ်ဒီဟောဦးဇင်းတို့အဋ္ဌိဘာဝရုပ်ပုရိသဘာဝရုပ်အဋ္ဌိဘာဝရုပ်အမျိုးသမီးဟုမှတ်ကြောင်းမှရာတိထိုက်သောရုပ်ပုရိသဘာဝရုပ်ဆိုတာအမျိုးသားဟုမကြောင်းမှရာတိထိုက်သောရုပ်ဆိုတဲ့ဒီရုပ်တွေရှိဒီရုပ်တွေကလည်းဦးဇင်းတို့လောကကတိတယ်လို့တော့မဟုတ်ဘူးတကယ်ဦးဇင်းတို့စာပေရတော့ဒီအမျိုးသားဟုတိကျောင်းတိရာဖြစ်တဲ့အပုရိသဘာဝရုပ်အမျိုးသမီးဟုတိကျောင်းတိရာဖြစ်တဲ့အဋ္ဌိဘာဝရုပ်ဆိုတာခန္ဓာကိုယ်အနှံ့အပြားမှာရှိနေတာခန္ဓာကိုယ်အနှံ့အပြားမှာရှိနေတာဘာကြောင့်လဲဆိုတော့တို့တကယ်ကြီးတကယ်မကြီးကြီးကြည့်ကြည့်ပေါ့အမျိုးသမီးစပင်နဲ့အမျိုးသားစပင်တူသလားမတူပါဘူးခင်ဗျာမတူအမျိုးသားရဲ့မျက်စိနဲ့အမျိုးသမီးရဲ့မျက်စိမတူအဲ့တော့ဒီပဲလက်ချီပေါ့လေဘယ်နေရာမှာကြည့်ကြည့်အမျိုးသားနဲ့အမျိုးသမီးဆိုတာမတူသူကွက်ကွက်ပြပြပေါ့ဖွဲ့ပြထားတာဒါဘာဝရုပ်တွေကဆွမ်းရည်တက်တည်အဲ့တော့ဆိုတဲ့အတွက်ကြောင့်ဒီခန္ဓာကိုယ်အနှံ့ပြမှာပြောချင်တာကဒီဘာဝရုပ်ရှင်းနေတဲ့အတွက်ကြောင့်ခုနဓာတ်ခွက်ကြည့်လိုက်တယ်ဓာတ်ခွက်ပြီးတဲ့အခါမှာခုနသွန်းတော်ဒီဘာဝရုပ်တွေဒီရည်လင်းတဲ့ထဲမှာပါတယ်အခြေရုပ်ထဲမှာတော့မပေါ့မပါတဲ့အတွက်ကြောင့် तू ကဘာလို့တော့ဒီတကွက်ကြည့်ရလို့ယုတ်ကလတ်တွေကြီးတွေတွေ့ပြီဆိုရင်အဲ့ဒီယုတ်ကလတ်တွေကကတော့မကြည့်တဲ့ယုတ်ကလတ်တခုကိုယူလိုက်သူဒီဘာဝယုတ်ဘာဝယုတ်ကိုရှုကျင်နေဆိုတဲ့အခါဒီခန္ဓာကိုယ်ပေါ့ခန္ဓာကိုယ်ကကတော့တကွက်ကြည့်လိုက်တကွက်ကြည့်လိုက်လို့ကတော့ဟိုယုတ်ကလတ်တွေမြင်ပြီဓာကြီးလေးပါဆက်ကြည့်လို့ယုတ်ကလတ်တွေမြင်ပြီဆိုတဲ့အခါကျတော့ဘာလို့ရတော့အဲ့ဒီယုတ်ကလတ်တွေထဲမှာကတော့မကြည့်တဲ့ယုတ်ကလတ်မကြည့်တဲ့ယုတ်ကလတ်ကိုသိမ့်စီထားရတယ်မကြည့်တဲ့ယုတ်ကလတ်ကိုသိမ့်စီပြီးတဲ့အခါကျတော့အဲ့ဒီယုတ်ကလတ်မှာဒီဆိုကြပါစို့အမျိုးသားဆိုလေကိုဒီယောက်ျားဟုတ်ဒီကြောင့်တည်ရပြောဒီပုရိသဘာဝယုတ်ကိုရှုအမျိုးသမီးဆိုရင်လည်းအမျိုးသမီးဟုတ်ဒီကြောင့်တည်ရဖြစ်တဲ့ဒီအဋ္ဌိဘာဝယုတ်ကိုရှုပေါ့ရှုတဲ့အခါမှာကကိုသိမ့်စီထားတဲ့ယုတ်တစ်ခုပေါ့
အဲ့တကုမှာပထဝီအဘောတေဇောဝါယောဝဏကဏရတဩဇာဇီဝိတလို့ရှုပြီးတဲ့အခါကျတော့အဲ့မှာဘာဝတတကကလပ်ဖြစ်တဲ့အတွက်ဘာဝယုတ်ကိုရှုတော့ကိုယ်ဣဇ္ဇတမှာရှုရင်အမျိုးသားဆိုလို့ရှိတယ်ခုနအဲ့ဒီအမျိုးသားကိုတည်ချောင်းတည်ရာယုတ်ကလေးသွားပြီးတော့တွေ့လေအဲ့ဒါကဘာလဲလို့မေးတဲ့အခါကျတော့ရေပုံရတော့ဦးဇင်းတို့ယောဂီတွေကအတွေ့အကြုံနဲ့ဆရာသမားတွေရှိမှစီးပူးပြီးတော့ဦးဇင်းတို့ယောဂီတွေကအတွေ့အကြုံနဲ့စမ်းသစ်ကြည့်တဲ့အခါအမျိုးသားဆိုလို့ရှိရင်သူကခက်မာတဲ့သဘောလေးကိုသွားတော်ပြီးတော့ယောဂီကနားလေခက်မာတဲ့ဒီဟိုတိမ်ရောတိမ်မွေးပါလေဒါကတိရတာကအဲ့တော့ဒီယုတ်တိအမြန်သိငယ်တဲ့ဒီယုတ်ကလကလေးထဲမှာဦးဇင်းတို့ဓာတ်ကွက်နေတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီမှာဒီဘာဝယုတ်ကိုသွားရှုတဲ့အခါအမျိုးသားဘာဝယုတ်ဒီခက်မာမှုလေးလို့ညာထဲမှာထင်လာတာအရေးပုံရအများတယ်အဲ့လိုညာခက်မာမှုလေးအနေနဲ့ဒါညာထဲမှာထင်လာလို့ရှိရင်သူဒီခုနပထဝီအာဘောဒေသောဝါယောဝဏကဏဆိုတဲ့ပထဝီနဲ့တော့မတူတဲ့သူကဟိုခံမှမှုအနေနဲ့ယောဂီကအတူညံနေမှာထင်တာထင်လာလို့ရှိရင်ဒါဒီပုရိသဘာဝယုတ်ရအမျိုးသမီးတွေလည်းထုတ်တူပဲအမျိုးသမီးဟူတည်ချောင်းတည်ရာဖြစ်တယ်ဒီခန္ဓာကိုယ်အနံ့မြမှာဒီအဋ္ဌိဘာဝယုတ်တွေကလည်းရှိနေတာဖြစ်တဲ့အတွက်ကြောင့်ဘယ်နေရာကယုတ်ကကိုပဲဖြစ်ဖြစ်ဖမ်းပြီးတော့တက်ခွက်ပြီးကြည့်လိုက်လို့ရှိရင်အဲ့ဒီမှာခုနပြောတဲ့ဟိုနုညံ့မှုတိမ်မွေ့မှုတွေအနေနဲ့ပေါ့ယောဂီရဲ့ညံမှာထင်ရှားလာတယ်ထင်ရှားလာလို့ရှိရင်တော့ဒါကိုဒါဘာဝယုတ်ဒါဆိုရင်အစ္စတအနေနဲ့ရှုရင်တော့အမျိုးသားဒီဒါပုရိသဘာဝယုတ်တစ်မျိုးပဲရှုရအမျိုးသမီးတွေလည်းအဋ္ဌိဘာဝယုတ်တစ်မျိုးပဲရှုရရှုရရင်ဦးဇင်းတို့ကဒီယုတ်28ပါးကိုကိုယ်အောင်ရှုရမှာဖြစ်တဲ့အတွက်ကြောင့်ညာတပညာကံမှာကိုယ်အောင်ရှုရမှာဖြစ်တဲ့အတွက်ကြောင့်ဥပမာအမျိုးသမီးတစ်ယောက်ကပုရိသဘာဝယုတ်ကိုရှုခြင်းနဲ့ဆိုဒါအိဇ္ဇဒမှာရှုလို့မရတော့ဘိဒ္ဓါကိုပြောင်းရှုရတို့တို့ပဲအမျိုးသားကလည်းအဋ္ဌိဘာဝယုတ်ကိုရှုခြင်းနဲ့ဆိုကိုယ်အိဇ္ဇဒမှာရှုလို့မရတော့အဲ့တော့ဘိဒ္ဓါကိုပြောင်းရှုရဒါကတော့ဘိဒ္ဓါရှုခွက်ဒီဒီကြောင့်ဒီမှာကျတော့အကျုံးဝင်လာတာပေါ့အဲ့လိုမျိုးနဲ့ဦးဇင်းတို့ဒါဟိုရှုလို့ရှိရင်တော့ဗိဓာရှုခွက်ကြတော့ဆိုကြပါစို့ဟိုဗိဓာကိုပုံကိုတူတူယောက်နေနေတော့သူကခွဲပြီးတော့မရှုရဗိဓာရင်တူညီတဲ့အတွက်ကြောင့်ခြုံငုံပြီးတော့အရင်ဆုံးရှုရရှုတဲ့အခါမှာဆိုကြပါစို့ကိုယ်အစ္စတမဟုတ်တာပေါ့ကောင်းတော့ကြွေဟိုကိုယ်နဲ့နီးကြရင်တော့အဲ့ဗိဓာဟိုဒီယောဂီတူတူယောက်ကိုပေါ့လှမ်းပြီးအောင်ယူပြီးတော့အဲ့မှာသူကဓာတ်ကြီး၄ပါးရှုဓာတ်ကြီး၄ပါးရှုလို့ရပြီဆိုလို့ရှိရင်အဲ့ဒီမှာရှိတယ်ခုနကယုတ်ကလတ်တွေကြီးတွေကွဲသွားပြီယုတ်ကလတ်တွေကိုလိုက်ပြီးတော့အကုန်လုံးရှုပေါ့အဲခုနကလေ့လာပြီးတဲ့အချိန်မှာဗရဝီအဘဒေသောဝါယောဟောနာကန္နာဒတဩဇာဇီဝိတာပြီးတော့သကုကြီးသောတာကြီးကန္နာကြီးဓာရီလည်းရှုလို့ရတယ်ဒါတော့ဒီဘာဝယုတ်ကိုတော့မယ်ဆိုရင်ခုနပြောတဲ့ပုရိသဘာဝအမျိုးသမီးတယောက်နေနဲ့ပုရိသဘာဝယုတ်ရှုမယ်ဆိုခုနအပြင်ဗိဒ္ဓမှာရှိတဲ့ခုနမကြည့်တဲ့ယုတ်ကလတ်တစ်ခုပေါ့အဲမကြည့်တဲ့ယုတ်ကလတ်တစ်ခုမှာဇီဝိတာတွေရှုပြီးပြီးဆိုရင်အဲ့မှာဒီဘာဝယုတ်ကလေးကိုကျူးစားပြီးတော့ညာနဲ့ဆင်ရှင်ရှုကြည့်ရှုကြည့်တော့ခုနပြောသလိုပဲမိမိအစ္စတမှာတွေ့ထားတဲ့ဘာဝယုတ်နဲ့မတူညီတော့ပေါ့မတူညီတော့ဆိုတော့ပုံသဏ္ဍာန်နေဒီနေရာမှာပရမတ္ထအဆင့်ကိုရောက်သွားရင်ပုံသဏ္ဍာန်နေပါလေဘာမှမရှိတော့တဘာဝဒီသဘောတရားတက်တက်တာဖြစ်တယ်တကယ်တဘာဝအရှိသဘောတရားတက်တက်ကိုသွားတွေ့မယ်တွေ့တဲ့အခါမှာမိမိဉာဏ်ထဲမှာစောစောကအစ္စတမှာတင်းစီထားတဲ့အမျိုးသမီးတယောက်နေနဲ့အဋ္ဌိဘာဝယုတ်နဲ့မတူညီတော့ပုရိသဘာဝယုတ်ဆိုတဲ့ဒီခက်မှမှုစံတော့ဒီသဘောတရားလေးတစ်ခုကိုသွားပြီးတော့တွေ့အကယ်၍မျိုးသားဖြစ်လည်းပဲမိမိအစ္စတမှာတင်းစီထားတဲ့ပုရိသဘာဝယုတ်နဲ့မတူညီတော့ဗိဒ္ဓမှာအဋ္ဌိဘာဝယုတ်လေးတစ်ခုကိုသွားပြီးတော့ဉာဏ်ထဲမှာနုညံ့တိမ်မွေ့မှုအနေနဲ့ဉာဏ်ထဲမှာထင်ရှားလာတယ်ထင်ရှားလာလို့ရှိရင်တော့ဒါဒီဘာဝယုတ်ကိုရှုပဲအောင်မြင်ပြီးဒီလိုပြောလို့ရတယ်အဲ့လိုရပြီဆိုလို့ရှိရင်ဘာလို့ရတော့ဦးဇင်းတို့ယုတ်စစ်ထဲမှာကျန်တာကဘာကျန်လို့ဆိုတော့ဟရိယဝတ္ထုယုတ်ကျန်တယ်ဟရိယဝတ္ထုယုတ်ကတော့ဦးဇင်းတို့ဒီနှလုံးရင်ဝင်ခြင်းမရှုရနောင်ဝင်ကျင်မှာရှုလို့ချင်းသူလည်းပဲမကြည့်ရဲ့ယုတ်ကလတ်တစ်ခုပဲအဲမှာပထဝီအဘောတေဇောဝါယောဝဏကဏရတ္တဩဇာဝဏကဏရတ္တဩဇာဇီဝိတအတိရှုပြီးပြီဆိုကြဆိုဇီဝိတနေရှုပြီးအဲယုတ်ကလတ်တစ်ခုမှာဒီခရတယဝတ္ထုယုတ်ကြီးသူကဒီနန္တရားတွေကမိတွဲဖြစ်ရနန္တရားတွေကမိတွဲဖြစ်ရဒီခရတယဝတ္ထုဆိုတဲ့အတွက်ကြောင့်အဲနန္တရားတွေကမိတွဲဖြစ်ရဖြစ်တဲ့ဒီသဘောတရားလေးတစ်ခုကိုသူကတခါထပ်ပြီးတော့ရှုရရှုနေပဲအဲ့လိုပဲဒီယောဂီကထက်ကထက်ကတော့ဒီအပိုင်းနေမှာလို့ကျူးစမ်းပြီးတော့ရှုရတာပေါ့ရှုလို့ရှိရင်သူကဒီနန္တရားတွေကဒါမှီတွဲဖြစ်ရာဟိုဝိတုအနေနဲ့ပေါ့ယောဂီရဲ့ဉာဏ်ထဲမှာထင်ရှားလာတယ်ထင်ရှားလာလို့ရှိရင်တော့ဒါယုတ်စစ်ဒီကုန်ပြီယုတ်စစ်ဒီကုန်လို့ရှိရင်ဘာလို့ရတော့အဲယုတ်အတုတွေကိုလည်းဆက်ပြီးတော့ရှုရအဲ့တော့ဒီနေရာမှာတို့တခါကြီးတွေဒီကမာကြီးတို့ကြိုးပြီးတော့ပြောခဲ့ခြင်းတာတစ်ခုကတော့ဦးဇင်းတို့ဝိပဿနာရှုရင်တော့ယုတ်စစ်ဒီကိုပဲရှုရတယ်ယုတ်အတုတွေကိုမရှုရဒါ ਉਹ လည်းနားလည်ထားအဲ့တော့ဝိပဿနာရှုပြီဆိုရင်ဒီပရမတ္ထဓာတ်အစစ်ဖြစ်တဲ့ရုပ်အစစ်တွေကိုပဲလက္ခဏာကြီးသုံးတန်တင်ပြီးတော့ရှုရတယ်။တွန်းတော့ဒီညာနာပရိညာကံမှာ
ဝိပဿနာမရောက်သေးဘူးကိုဦးဇင်းတော်ဒါဝိတ္တုတိနဲ့ကြည့်မယ်ဆိုဒိဋ္ဌိဝိတ္တုတိပဲရှိသေးတယ်ဘဝကကင်္ကဥဒနာဝိတ္တုတိတို့မကမကညာတတနာဝိတ္တုတိတို့အစဉ်ပေါ့မကမကညာတတနာဝိတ္တုတိရောက်မှာဝိပဿနာအစပြီးတော့ဒါဟာဟိုရှုရတယ်အဲ့တော့အဲ့ဒီအစဉ်မဟုတ်သေးတော့ခုဒီဒိဋ္ဌိဝိတ္တုတိခန်းမှာဒီပညာစကန်စပြီးတော့ဟိုခြေလန်းတက်တဲ့ဒီပညာစကန်ပေါ့ညာတပညာခန်းမှာတော့သူကရုပ်တရားတွေအကုန်လုံးကိုရှုပွားသုံးစီသိသိရတယ်နာမ်တရားတွေအကုန်လုံးကိုလည်းရှုပွားသိသိရတယ်အဲ့လိုတော့ကိုကနားလည်ထားနားလည်ထားပြီးတော့ဟဲရုပ်တရားပရမတ္တအစစ်မဟုတ်သောတရားတွေကိုလည်းဝိပဿနာရှုနေပါလားသိသိနေရပါလားလို့ဒီလိုတော့အတိမမှားစီဒါကညာဏပညာကံအနေနဲ့တည်တည်သိလိုက်တဲ့တရားတွေကိုတီးဖို့အရေးကိုဒါရုပ်အတုတွေကိုဆက်ရှုရတာဖြစ်တယ်ဒါမဲ့ဝိပဿနာပိုင်းရောက်ခဲ့ရင်တော့မက္ကမက္ကညာဏတဒနာဝိတ္တုဒီပိုင်းရောက်ရင်တော့ဒါရုပ်စစ်တွေကိုပဲဒါလက္ခဏာကြီးသုံးတန်တင်ပြီးဝိပဿနာရှုရမယ်လို့ဒီလိုသဘောကျရမှာဖြစ်တယ်ပေါ့အဲ့ဒါကောင်းပြီအဲ့တော့ဒီရုပ်စစ်တွေကိုအလုံးရပြီဆိုတဲ့သူတော်ကောင်းကရုပ်အတုတွေကိုဆက်ပြီးတော့ရှုရမှာဖြစ်တယ်အဲ့ရုပ်တုတွေရှုွက်ကူတော့ဦးဇင်းတို့နောက်တစ်ပတ်မှာဒါဆက်ပြီးတော့ဟောကြနားကြကြရအောင်အဲ့တော့ဒီတစ်ပတ်မှာတော့ဒီမှာပဲဦးဇင်းတို့ဒီဒိဋ္ဌိဝိတ္တုကံဉာဏ်ပညာစကံစတယ်ပေါ့တိဒ္ဓသမารိပညာတိခါသုံးရက်မှာပညာစကံကိုစတန်လှမ်းနေအပိုင်းလေးနဲ့ရုပ်တရားတွေကိုပရမတ္ထတ္တသည်စိုက်အောင်ဒါရှုပွားသိသိပုံလေးကိုဒီမှာပဲဦးဇင်းတို့ဒီတစ်ပတ်အဆုံးသတ်ကြအောင်ဆိုဒါကြောင့်မို့လို့ပညာစကံအရာပညာတရားသည်တတ်တော်ဒီအတွက်အင်မတန်မှအရေးကြီးတယ်သူကဆက်ကျင်ပဲဖြစ်တယ်မောဟလို့ခေါ်တဲ့ဒီတရားကတော့တတဝါတွေကိုစိဉ္ဇဒုက္ခအတွင်းကိုတခါတည်းတက်ဆင်းအောင်ဆွဲခေါ်သွားတဲ့တရားလို့ဒီလိုကွက်ကွက်ပြပြနားလည်ပြီးထိုမောဟဆိုသောအညစ်အကြေးတကအညစ်အကြေးတဲ့မှာအဆိုးဆုံးသောအညစ်အကြေးကနေရုံထွက်နိုင်ပြီးတော့ပညာဒီဥသောအလင်းရောင်အောက်ကနေမိမိတို့ရဲ့ဘဝတွေကိုတဆင့်နဲ့တဆင့်ကောင်းမွန်အောင်မိမိတို့ကိုယ်တိုင်တည်ဆောက်နိုင်ပြီးနောက်ဆုံးမှာမိမိတို့လိုလားတောင့်တအပ်တဲ့ဘဝဒုက္ခသံသရာဒုက္ခသင်္ခါရဒုက္ခတို့ဤလွတ်မြောက်ရာနိဗ္ဗာန်ကိုကိုယ်ဒီကိုယ်ဒီမျက်မှောက်ပြုနိုင်သည့်တိုင်အောင်ကျင့်ကြံကြိုးကိုအထုံနိုင်ကြကုန်ရာသတည်းသာဓုသာဓုသာဓုပါဗျာ